ချစ်ဆုံးအရာကိုဆွတ်နယ်လို့ခေါ်ပါတယ်ဟာလေလုယာအာမင်ဥမာကျွန်တော်တို့เนาะပိုလုံးကြိုက်တာတို့ပိုလုံးပွဲကြည့်တာတို့ဝါသနာပါလားပါတယ်အယံပါတယ်ဒါပေမဲ့အဲ့ဒါကြီးကြီးနဲ့เนาะအဲ့ဒါကြီးကြီးနဲ့အဲ့ဒါကကိုယ့်ရဲ့ဖျားလို့ဖြစ်သွားရင်အဲ့ဒါဆိုရင်ယုတ်တုဖြစ်သွားပြီဆိုရင်အယံကြည့်ခြင်းပေမဲ့အဲ့ဒီပိုလုံးပွဲကိုမကြည့်လိုက်ဘူးပိုလုံးအယံကန့်ခြင်းပေမဲ့အဲ့ဒီပိုလုံးကိုဖျားသက်เนาะစမ်းတင်းမှာဖျားเจ้าမတော်ဘဲနဲ့ပိုလုံးမဲ့တော့ကန့်နေတယ်ဟုတ်တယ်မလားဥပဒေချုပ်ဟာငားများတော်လိုက်ဝတနာပါတယ်မဟုတ်လားငားများဝတနာပါတယ်တော်လိုက်ဝတနာပါတယ်ကိုယ့်ရဲ့ဝတနာဟာဖရာအတွက်เนาะအထောက်ကူမဖြူတဲ့အရာဆိုရင်အဲ့ဝတနာကိုဆွတ်နာလဲအချစ်ဆုံးအရာဖြစ်တယ်ဟာလေလုယာကဲပြည့်တဲ့ခါမှာကိုယ့်ရဲ့အစားချင်ဆုံးအရာမွေးစေဝါမွေးစေဝါရန်ဆွဲတယ်ဒါပေမဲ့အဲ့ဒီအရာကเนาะမရှိမဖြစ်တော့ဘူးအမြဲတမ်းစားချင်တဲ့ကိုယ့်ရဲ့ရန်ဝါချင်တဲ့ခိုင်နေအရာငုံချင်တဲ့ဆက်လက်အရာတောက်ချင်တဲ့ဒီအရာဟာကိုယ့်ရဲ့ရုပ်တုကိုယ့်ရဲ့နှလုံးသားထဲမှာကိုယ်အယံကြိုက်တဲ့အရာဖြစ်ပြီးမှမဖြတ်နိုင်ဘူးဆိုရင်အဲ့ဒီအရာကိုကျွန်တော်တို့ကဖြတ်ခြင်းအဖြစ်အဲ့ဒါလဲကျွန်တော်တို့ရဲ့ပါခေါ်လဲဆိုရင်အချစ်ဆုံးအရာကိုဖြတ်ပစ်တာဖြစ်တယ်ဟာလေလုယာအမက်မောဆုံးအရာမက်မောတဲ့လိုချင်တဲ့အလိုချင်ဆုံးအရာအမက်မောတော့ဆုံးအရာဝါသနာအပါဆုံးအရာနော်အဲ့ဒီအရာကိုဆွတ်လိုက်ခြင်းဒီအချစ်ဆုံးအရာကိုမျိုးစေ့ကြတာဖြစ်တယ်ဟာလေလုယာကဲလိုက်ဆိုပေးပါအချစ်ဆုံးအရာဝါဒနာပါဆုံးအရာအကြည့်ချင်းဆုံးအရာအစားချင်းဆုံးအရာအသွားချင်းဆုံးနေရာနော်အဲ့ဒါကိုကျွန်တော်တို့မသွားပဲနဲ့နော်ဖယ်လိုက်ခြင်းဒီအဲ့ဒါကပါခေါ်လဲဆိုရင်အဲ့ဒီယုတ်တုကိုဖယ်လိုက်တာဖြစ်တယ်အချစ်ဆုံးအရာကိုမျိုးစေ့ကြတာဖြစ်တယ်ဟာလေလုယာဘုရားရှင်ဘုန်းကြီးပါစေတမဟောင်းကျမ်းမှာနော်ခစ်တခစ်ရှိတယ်အဲ့ဒီခင်မတို့ဖိတ်မှန်တော်လာတဲ့ခါမှာတဲ့เนาะခြေကျိုးတဲ့တိုးနဲ့တဲ့မျက်စိကနဲ့တိုးကိုလာပူစော်တယ်တဲ့ဖယားကပြောတယ်နင်တို့ခြေကျိုးတဲ့တိုးနဲ့မျက်စိကနဲ့တိုးကိုတဲ့နင်တို့လေးစားတဲ့လူကြီးတယောက်စီမှာလက်ဆောင်ပေးရဲ့လားတဲ့လက်ဆောင်မပေးရဲ့ဘူးဆိုရင်ငါကိုလည်းလာမပေးနဲ့တဲ့ငါကမျက်စိကနာမဟုတ်ဘူးတဲ့အဲ့ဒါနဲ့ဖိတ်မှန်တော်ကိုပိတ်လိုက်ပါဆိုပြီးတော့ဖိတ်မှန်တော်မှာအလူလုံးမမလုခိုင်းတော့ဘူးဘာဖြစ်လို့သူတို့ခြေကျိုးနဲ့မျက်စိကနဲ့ကျိုးကိုလာပေးတယ်လဲဆိုရင်เนาะအဲ့ဒီတိုးတွေကဈေးမရောတွားရောင်းဈေးမရောတွားရောင်းဈေးမရချင်းအတူတူကတော့ပေးလိုက်မယ်ဆိုတဲ့စိတ်နဲ့ပေးလိုက်တာဖြစ်တယ်เนาะဒါကြောင့်ဒီစိတ်ထားကိုဖះမကြိုက်ဘူးဖះကိုပေးရင်ဘယ်တော့မှမကောင်းတဲ့အရာမပေးနဲ့ဟာလေလုယာဟာလေလုယာလူတယောက်ကျွန်တော်ကိုပမာပြီးလာပြီးတော့ဒေါ်လာ100မျိုးစေးလာကျဲတယ်ဒေါ်လာ100ကตัวเพี้ยนนี่เนาะเพี้ยนนี่ตัวหัวกัดท่าล่ะเลยปาสต้าเนี่ยกัดท่าล่ะจนมีนาราနိုင်ငံชามาก็อยู่ล่ะไม่อยู่ล่ะไม่ดีปมาปีก็ดอลลาร์เนเน่ห้าวไม่อยู่หรอกเข้ามั้ยล่ะไม่อยู่တော့ဘူးดอลลาร์ห้าวเลยဆိုตั๋วแลไม่อยู่တော့เนเน่ชิยาชิเนาะไม่อยู่တော့ဘူးเออဆိုရင်จนတော့အတွက်ဘာမှမထူးသူတော့เจ๊တော့เจ๊တယ်ဒါပေမဲ့ तू เจ๊တဲ့ดอลลาร์တရားဟာเนาะจนတော့အတွက်အတုံးမူရင်းနဲ့ดอลลาร์တရားဖြစ်တယ်ปมาปีမလဲစားလို့မရတဲ့တရားဖြစ်တယ်ဆိုတော့တချို့ဟာလေးကရှိတတ်တယ်အာတာလေးကဒီပက်ဆန်ကဟောင်းတော့တုံးလို့မရဆိုပေးလိုက်တဲ့စိတ်မျိုးရှိတတ်တယ်ဒီလိုမျိုးစိတ်မျိုးဟာဖះမကြိုက်ဘူးအလူပေးရင်လေပေးတိုင်းရင်ကောင်းချီးမင်္ဂလာဖြစ်တယ်မပေးတိုင်းရင်ကြိမ်ချင်းဖြစ်တယ်အရင်ရေးကြည့်တယ်နော်ပေးတိုင်းရင်ကောင်းချီးဖြစ်တယ်မပေးတိုင်းရင်ကြိမ်ချင်းဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်အသက်တာထဲမှာနော်စစပါပြောလဲစေတနာမပိုင်မပေးနဲ့တဲ့မပေးမရဘူးဆိုတဲ့စိတ်ထင်နဲ့မပေးနဲ့တဲ့ဖះကဒီနှလုံးသားကိုအရင်ကြည့်တယ်ဖះဖြစ်တယ်ဟာလေလုယာHallelujah. ဘုရားရှင်ဘုန်းကြီးပါစေ။ကဲလိုက်ဆိုမယ်အချစ်ဆုံးအရာတွေမျိုးစေ့ဖြစ်တယ်။မလောက်တဲ့အရာတွေမျိုးစေ့ဖြစ်တယ်။ကဲအလူငွေတွေမျိုးစေ့ဖြစ်တယ်။ကဲကဲအလူငွေအလူပစ္စည်းနော်ဒီမှာအလူငွေရှိတယ်။ကဲအလူငွေဟာမျိုးစေ့လို့ခေါ်တယ်။နော်မျိုးစေ့ကျေးပါကျေးပါဆိုတာကအလူငွေပေးတာလို့ပြောတာဖြစ်တယ်။ကဲဒီမှာကျွန်တော်တထောင်နော်အလူငွေဘယ်လိုထည့်ရမလဲတင်ပေးမယ်လူတော်များများဟာအလူငွေထည့်တာထည့်တာဒါပေမဲ့ကိုထည့်တဲ့အလူငွေဟာကိုရမယ့်အကျိုးကိုမသိဘူးမထည့်တတ်ဘူးเนาะကဲဒီမှာဒေါ်လာ1000ရှိတယ်ကဲဝင်ငွေ1000ရှိတယ်เนาะဘယ်လောက်ပဲရှိပေါ့1000နဲ့ကျွန်တော်နိုင်ရှိမယ်เนาะကဲဝင်ငွေ1000ရှိလာပြီဆိုရင်အရင်ဆုံးကိုကဘာလုပ်ရမလဲဆယ်ဘုတ်တဘုတ်ဖယ်ဖို့လို့လားလို့လားโอเคဆယ်ဘုတ်တဘုတ်ဖယ်လိုက်မယ်เนาะเนาะတရားဖယ်လိုက်မယ်တထောင်ရရင်ဘယ်လောက်လဲတရားโอเคအဲ့ဒါကိုဆယ်ပုတ်တပုတ်ဟာတဲ့เนาะဖျားဥစ္စာလို့ကျန်းစာကပြောတယ်ဘယ်သူဥစ္စာလဲ
ဖယားဥစ္စာဖယားဥစ္စာဖြစ်တဲ့အတွေ့အကြောင်းဖယားကိုပြန်ပေးတာဖြစ်တယ်ဖယားဥစ္စာဖြစ်လို့ဖယားကိုပြန်ပေးတာဖြစ်တယ်နော်ကိုယ်ဥစ္စာဖြစ်လို့ဖယားကိုပေးတာမဟုတ်ဘူးဒါကြောင့်ဒီဟာကိုအလူငွေလို့မခေါ်ဘူးဆေပုတ်တဘုတ်ကိုအလူငွေလို့မခေါ်ဘူးဖယားဥစ္စာကိုဖယားပြန်ပေးတယ်လို့ခေါ်တယ်အလူငွေဆိုတာကိုယ်အထဲကနေထုတ်ပေးမှအလူငွေလို့ခေါ်တယ်ဟုတ်ပြီဒါကဘယ်လိုဥစ္စာလဲဖယားဥစ္စာဒါဆိုရင်ကိုကမပေးပဲနဲ့နော်စားလိုက်ရင်နဲ့နော်ကျန်းစာကတခိုးတမြလို့ခေါ်တယ်ဘာခေါ်လဲတခိုးတမြဒီထဲမှာတခိုးတမြရှိလားရှိတယ်ဟောအများကြီးပဲနော်โอเคတခိုးတမြရိုးရိုးတခိုးမို့အစစ်မြင့်တခိုးလို့ခေါ်ပါတယ်ဘုရားဥစ္စာတော်ခိုးရဲတယ်ဆိုလူဥစ္စာကတော့ပြောမနေတယ်နော်နော်နော်ဆေပုတ်တပုတ်သုံးစားလိုက်တာနဲ့တခိုးလို့အပြောခံရတယ်နော်ကဲကျွန်တော်ပြမယ်နော်ဆရာခဏလာတယောက်လာလေဆရာကဲကျွန်တော်ငါဆရာနော်ဆရာအခီကိုတွေ့ရင်ဒါလေးကိုဆရာကိုပေးလိုက်ပါနော်โอเคနော်ကဲသူ့စီမှာတရားရောက်သွားပြီသူကအရေးအကြောင်းကြောင်းလာမှသွားသုံးစားတယ်ဆိုရင်ဘာခေါ်လဲတခိုးလို့ခေါ်တယ်သူ့ရဲ့တာဝန်ကဘာလို့တလဲဆရာကိုပေးရမယ်သူဆရာကိုပေးလိုက်ရင်တာဝန်ကျေသွားပြီဆရာကိုမပေးဘူးဆိုရင်အဲ့ဒါဘာခေါ်လဲတခိုးလို့ခေါ်တယ်ကဲပြောမယ်သူလက်ထက်မှာတရားရောက်ပြီမဲ့သူပိုင်သလားပိုင်လားပိုင်လားမပိုင်ဘူးအေးဒီလိုမျိုးပဲဆေပုတ်တပုတ်ဆိုတော့ဘုရားကကိုလက်ထက်ရောက်အောင်ပို့ပေးတယ်ဒါပေမဲ့ကိုမပိုင်ဘူးအဲ့တော့ကိုကပေးရတယ်ကိုမပေးဘဲနဲ့သွားသုံးစားလိုက်ရင်အဲ့ဒါတခိုးလို့ခေါ်တယ်โอเคနော်ဒီထက်မှာတခိုးမရှိပါစေနဲ့ဟာလေလုယာဂျေစုတင်ပါတယ်နော်ကဲအဲ့ဒါဆေပုတ်တပုတ်ကဲเซบตบูหาเจ้าสาก็ดีโลပြောပါတယ်เซบตบูเผยไล่ยินเนี่ยเนาะพญาก็ไก่ซ่าได้อาการโกกวยกาไปมั้ยเนี่ยเนาะกวยกาไปมั้ยเนาะอากากวยลุบไปมั้ยจันเนี่ยกูพูกูกากวยไปมั้ยแกปาเนี่ยดูแลสู้ยินอะคู่ตีနိုင်ငံมาน้าเหลียงပြောยินปูน้าเหลเลยเอ็งได้มาอำมขันจะสิล่ะสิเด้เนาะมีหลาวยินเปลี่ยนยอดาโดสิล่ะพี่รอเยจี้ยินပြန်ယော်တာလို့ရှိလားโอเคကားတိုင်းမှာအမခန့်ချက်ရှိလားโอเคကားအမခန့်ချက်လောက်ထားလို့သူများကိုကိုလာတိုက်တယ်ကိုကသူများကိုသွားတိုက်တယ်ဆိုစိတ်ပူစရာလို့လားလို့လားအမခန့်ကဘာလို့တလဲအလုံးယော်ပေးတယ်သူကားလည်းပြင်ပေးတယ်ကိုကားလည်းပြင်ပေးတယ်เนาะဒါကြောင့်ဒီနိုင်ငံမှာအမခန့်အရာရာအလုံးဟာအမခန့်ကွန်မတီထဲမှာအကုန်လောက်ထားတဲ့အတွက်ကြောင့်ဘာမှကြောက်စရာမလိုဆိုးရင်စရာမလိုဒီဆယ်ပုတ်တပုတ်ဟာကောင်းကင်အမခန့်လို့ခေါ်တယ်လိုက်ဆိုပြပါကောင်းကင်အာမခံကောင်းကင်အာမခံโอเคဆေဘုတ်တဘုတ်ကိုကောင်းကင်အာမခံလှုပ်ထားပြီဆိုရင်ဂျာနဲ့ကိုဖို့ကိုဖျားကာကွယ်မယ်တဲ့ဟာလေလုယာဟာလေလုယာโอเคကိုဖို့ကိုဖျားလက်တော်နဲ့တိတို့ကာကွယ်ပေးမယ်တပည့်မပေးဘူးဆိုရင်အကွယ်ကာယုတ်လိုက်မယ်ဖျားကဖျက်စီးတာမဟုတ်နော်ဟာဖျားကကြည်ဟန်ငါတို့ဆေဘုတ်ဘုတ်မပေးလို့ငါဥစ္စာအကုန်ဖျက်စီးသွားတာမဟုတ်ဘူးဖျားဖျက်စီးတာမဟုတ်ဘူးဖျားကအကွယ်ကာယုတ်သိမ့်လိုက်တာကဲကားတွေเนาะအမခန့်ချက်မလုတ်ဘူးဆိုရင်เนาะကားကုမ္ပဏီကလာမဖြတ်စည်းဘူးဒါပေမဲ့အရေးအကြောင်းနင်တိုက်လာရင်ငါတို့မယော်ပေးဘူးဟုတ်တယ်မလားဟုတ်တယ်မလားငါတို့လည်းမဆိုင်ဘူးနင်တက်တန်းကုန်သွားပြီနင်အမခန့်ချက်တက်တန်းကုန်တော့တဲ့ကြောင့်ငါတို့မယော်ဘူးမယော်ပေးဘူးဒါပဲဆေပုတ်တပုတ်ဆိုတာကမပေးလို့ဖျက်ဖြတ်စည်းတာမဟုတ်ဘူးပေးလိုက်ရင်ကာကွယ်ပေးမယ်မပေးရင်အကွယ်ကရုတ်သိမ်းမယ်တဲ့ကဲအမခန့်ချက်လုတ်မလားလုတ်မလားလုံးမလားကောင်းကင်အာမခန့်ချက်လုံးမလားဟာလေလုယာကဲပြောပါအာမခန့်ချက်လုံးမယ်အာမခန့်ချက်လုံးမယ်โอเคဒီအရာကိုကိုက်စားတဲ့အကောင်ဆိုပတ်စံတစ်ခုတည်းရှုံးတာမဟုတ်ဘူးကြားမရေးမကောင်းဘူးတသမီးမလိမ်မာဘူးမကုံတစ်မဲ့နဲ့ကုံရတယ်မယော်တစ်မဲ့မယော်ရတယ်ပမာပြီမှာအမျိုးစီမှာပို့ရတယ်ဘလို့ပို့ဖို့မလောက်နိုင်ဘူးနော်အစီမပြေဘူးနော်ပြီးတဲ့အခါမှာတစ်ခုခုဖြစ်သွားတယ်ကားတိုက်သွားတယ်နော်ပတ်စံကုန်တယ်မကုန်တင့်ပဲနဲ့ကုန်တာကိုကိုက်စားတဲ့အကောင်လို့ခေါ်တယ်လိုက်ဆိုပြပါမကုန်တင့်ပဲနဲ့ကုန်သွားတာကိုကိုက်စားတဲ့အကောင်လို့ခေါ်တယ်โอเคဒါကြောင့်ဖခင်ကဆယ်ဘုတ်တဘုတ်ပြီးကိုဖို့ဟာကောင်းကောင်းဖခင်ကကျွန်တော်တို့ကိုနော်ကာကွယ်ပေးမယ်ဟာလေလုယာဟာလေလုယာဟာလေလုယာโอเคဖခင်ရှင်ပုံကြည့်ပါစေဆယ်ဘုတ်တဘုတ်ကြောင့်ပြောပြမယ်ဣတရလူမျိုး12မျိုးရှိတယ်ဘယ်နှမျိုးရှိလဲ12ဟုတ်ကဲ့12မျိုးရှိတယ်ခန္ဓာမျိုးကိုတိမ့်ပိုက်တဲ့အခါမှာတဲ့
ဆက်နှစ်မျိုးဆက်တစ်မျိုးစလုံးကမြေကွက်အမွေရတယ်တဲ့မြေကွက်အမွေနော်မြေကွက်ရတာနော်မြေကွက်ပိုင်တာဒါပေမဲ့မြေကွက်မပိုင်တဲ့အမျိုးတစ်မျိုးရှိတယ်ဘာလူမျိုးလဲဘာလူမျိုးလဲလေဝိကြည်ကြည်ပြောမယ်လေဝိโอเคလေဝိဟာဘာဖြစ်လို့မြေကွက်မရလဲဖျားအလုံးလုံးတဲ့သူဖြစ်တယ်ဖျားအမှုတော်ဆောင်ဖြစ်တယ်ဖျားလူဖြစ်တယ်တစ်ချိန်လုံးပိတ်မှန်တော်ထဲမှာဖျားအလုံးလုံးရတဲ့တော့ကြောင့်သူတို့မှာမြေကွက်လည်းရဆရာမလိုဘူးမြေကွက်လည်းစိုက်ဆရာမလိုဘူးเนาะစပါးလည်းစိုက်ဆရာမလိုဖျားအလုံးလုံးတဲ့တော့ကြောင့်သူတို့မြေကွက်မရအောင်သူတို့မြေကွက်မရပေမဲ့ကျမ်းစာကဒီလိုပြောပါတယ်လေဝိရဲ့အမွေကဖျားတဲ့လိုက်ဆိုပြပါလေဝိအမွေကဖျားဆက်တမျိုးတော့လူရဲ့အမွေကမြေကွက်သားဆိုတီငွေဟာဆေဘုတ်တော့ဘောဟာဘယ်လိုဆာလဲဖျားဥစာဖျားဥစာဖျားဥစာဖြစ်တော့ကြောင့်ဘယ်သူနဲ့ဆိုင်လဲလေဝိနဲ့ဆိုင်တယ်လေဝိနဲ့ဆိုင်တယ်ဒါကြောင့်အမှုတော်ဆောင်နေစားဖို့ဖြစ်တယ်ဖျားမစားဘူးဖျားမစားဘူးဖျားကပါလို့တလဲဆိုရင်အမှုတော်ဆောင်လည်းအစဉ်ပြေအောင်လှုပ်ထားပေးတယ်အတင်းသားလည်းအစဉ်ပြေအောင်လှုပ်ထားပေးတယ်အတင်းသားကပုံမှန်ဆေဘုတ်တော့ဘောပေးရင်ဖျားကတခြားနည်းနဲ့ကောင်းချီးပေးမယ်ကြွက်ကပေးမယ်အမှုတော်ဆောင်ဟာဒီဆေဘုတ်တော်ကိုစားပြီးတရားဟောရမယ်အင်္ဂလိတရားတော်ရမယ်ဖျားခိုင်းတာလုပ်ရမယ်ဟာလေလုယာဒါကြောင့်ဒီဆေဘုတ်တော်ဟာလေဝိအမျိုးစားဖို့ဖြစ်တယ်အမှုတော်ဆောင်နေစားဖို့ဖြစ်တယ်နော်โอเคနော်ဆေဘုတ်တော်ဘယ်လိုပေးရမလဲတခါလေးပြောသွားမယ်နော်တော့ကြာခဏမိနေအောင်မယ်ဆေဘုတ်တော်ဟာနော်ဆေဘုတ်တော်ဟာတင်းတော့အတင်းတော်ရှိတယ်ဆိုရင်အတင်းတော်ကိုပေးပါနော်အတင်းတော်ရှိရင်အတင်းတော်ကိုပေးပါဒီအတင်းတော်မှာပါဝင်ဒီအတင်းတော်ပေးပါဟိုအတင်းတော်မှာပါဝင်ဟိုအတင်းတော်ကိုပေးပါဘယ်အတင်းတော်မှာမပါဝင်ဘူးဒီတိုင်းပဲเนาะရှိတယ်အတင်းနာမရှိတဲ့လူတွေကအများကြီးကသူတို့ကဆရာကျွန်တော်မှာအတင်းတော်မရှိဘူးဆရာစီပဲပို့မယ်ဆိုပြီးတချို့ကကျွန်တော်စီပို့တယ်ဒါပေမဲ့ကျွန်တော်ပြောချင်တယ်ကိုယ့်အတင်းတော်မှာရှိရင်အတင်းတော်ကိုပဲပေးပါအဲ့တဲဆရာလိုင်းမပေးနဲ့เนาะပေးချင်ဒီထဲကနေထုတ်ပေးဟာလေလုယာဟာလေလုယာအဲ့တဲဆရာလိုင်းဒီကိုပို့တဲ့ကနေထုတ်ပေးရမယ်အဲ့ဒါဟာအတင်းတော်မှာတင်းတို့ဝိညာဉ်အစာစားနေတယ်တင်းတို့မှာဆရာရှိတယ်တင်းတို့မှာတိုးထင်းရှိတဲ့အတွက်ကြောင့်တင်းတို့အတင်းတော်ကိုထည့်ပါဟာလေလုယာဟာလေလုယာအဲထည့်လိုက်တာဖြစ်တယ်ပြီးတော့ဂျေပုတ်တို့ပြီးသွားပြီနော်နားလဲလားနားလဲလားโอเคပြီးသွားပြီဂျေပုတ်တို့ဖယ်လိုက်ပြီဒီမှာ900ကျန်တယ်900ကျန်တယ်ဘယ်လိုလုပ်မလဲအကုန်သုံးစားမလားအကုန်သုံးစားမလားအဲကဲပြောမှာကိုဖို့ထဲမှာမျိုးစေ့ပါတယ်စားဆရာပါတယ်အားလုံးသုံးစားလိုက်ရင်မျိုးစေ့ကိုလော်စားတာ ਨੇ တူတယ်ကဲဒီထဲမှာမျိုးစေ့လော်စားတယ်လို့ရှိလားရှိလားရှိလားကဲမျိုးစေ့ဆိုတာလော်စားတဲ့အမျိုးလားခြေတဲ့အမျိုးလားခြေတော့လော်စားလိုက်တော့ပြောင်းသွားတယ်လေပြောင်းသွားတာမျိုးစေ့ဆိုတာကခြေတဲ့အမျိုးမလော်စားရဘူးဒီနေ့ကျွန်တော်မတိတော့တချိန်လုံးမျိုးစေ့စားနေတော့မပွားပေးတော့ဘူး။မဟုတ်တအားမျိုးစေ့ဆိုတော့တင့်ကိုပွားပေးမယ့်အရာဖြစ်တယ်။တင့်ကိုကောင်းချီးပြန်ဖြစ်စေတဲ့အရာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။တအားမျိုးစေ့အရင်ဖယ်ပါ။နော်။ဆေဘုတ်တို့ဖယ်ပြီးရင်မျိုးစေ့ဖယ်ပါ။ကဲမျိုးစေ့ဘယ်လိုဖယ်ရမလဲ။ဘယ်လောက်ဖယ်ရမလဲ။ကျန်းစာကဘယ်လောက်ဖယ်ပါလို့မပြောဘူး။နော်။ရှင်ဘောလုကတိလို့ပြောပါတယ်။လိုက်ဆိုပေးပါအနှဲငယ်တော့မျိုးစေ့ကိုကျဲတော့ဒီကျဲတော့သူဒီအနှဲငယ်သာရက်ရည်များစွာကျေတော့သူသည်များစွာရက်ရည်နည်းနည်းပဲရိတ်မလားနည်းနည်းများများရိတ်မလားများများရိတ်ရင်နည်းနည်းကျေလို့မရဘူးအဲ့ဒါထုံးစံမရှိဘူးနားလဲလားအိုးအနှဲငယ်တော့မျိုးစေ့ကိုကျေးပါဤများများကောင်းချီးပေးပါအဲ့ဒါမရဘူးသူနိယာမရှိပြီသားကျွန်တော်ဆွတ်တောင်းတာတောင်မှလေကိုတော့ကျွန်တော်မရှိဘူးအနှဲငယ်တော့မျိုးစေ့ကိုလက်ခံပေးပါဒါဆိုရတယ်ငါလက်ခံတယ်နင့်ကငါနည်းနည်းပဲပြန်ပေးမယ်သူနေရာမှာရှိပြီလားစပါးတပုံးချင်းပုံး30ပဲရမယ်အလူဆုံး40ပဲရမယ်စပါးအပုံး100လို့ချင်းအနည်းဆုံး3လေးပုံးချင်းရမယ်ဒါသူနေရာမှာဖြစ်တယ်ဒီလိုပဲအလူငွေလည်းဒီလိုပဲကိုနည်းနည်းပဲလို့ချင်းနည်းနည်းပဲကျဲပါများများလို့ချင်းများများကျဲပါကဲနည်းနည်းပဲလို့ချင်းလားများများလို့ချင်းလားများများလို့ချင်းများများကျဲပါဟာလေလုယာလူတော်များများကလည်းနည်းနည်းပဲကျဲပြီးများများလို့ချင်းတယ်ကစီနေတယ်လို့ခေါ်တယ်ဟုတ်တယ်နော်မရဘူးများများလိုချင်များများကျဲရမယ်ဟာလေလုယာဒါကြောင့်မို့ဆေဘုတ်တို့ပို့ကိုချိုးပါနော်အော်အမျိုးစေ့ကိုချိုးပါဘလောက်ချိုးချင်တယ်လဲတဖို့လားနဖို့လားကိုယုံကြည်ချက်ရှိတဲ့လောက်ချိုးပါနော်သူနိယာမတီလို့ရှိပါတယ်နည်းနည်းပဲစားပြီးများများကျဲရင်များများပြန်ရရတယ်များများစားပြီးနည်းနည်းပဲကျဲရင်နည်းနည်းပဲပြန်ရရတယ်လိုက်ဆိုပေးပါများများစားပြီး
နည်းနည်းကျဲရင်နည်းနည်းပဲပြန်ရရတယ်များများစားပြီးနည်းနည်းကျဲရင်နည်းနည်းပဲပြန်ရရတယ်နော်နည်းနည်းစားပြီးများများကျဲရင်များများပြန်ရရမယ်ဟာလေလုယာဒါကြောင့်နည်းနည်းပဲစားပြီးများများကျဲပါဟာလေလုယာဟာလေလုယာဟာလေလုယာတင်းတင်းမှမကြောက်နဲ့ငတ်မှမကြောက်နဲ့ပင်တင်းဘာမှမပါသွားမှမကြောက်နဲ့ဘာမှပါလို့မရအောင်ဟာလေလုယာဒါကြောင့်မတည်ခင်မှာအကုန်ကျေးထားပါဟာလေလုယာဟာလေလုယာတင်းမတည်ခင်မှာပိုင်ဆိုင်မှုဘလောက်များတယ်လဲပြဆရာမလို့ဘူးတင်းမတည်ခင်မှာနင်ဘလောက်မျိုးစေ့ကျေးထားပြီလဲအဲ့ဒါအရင်ရေးကြည့်တာဟာလေလုယာဒါကြောင့်မို့မျိုးစေ့ကိုမြန်မြန်ကျေးပြီးတော့เนาะချိုးပြီးမှမျိုးစေ့ကျေးပါဟာလေလုယာကဲမျိုးစေ့ဘလို့ကျေးမလဲတင်ပေးမယ်အာဒံကိုဖခင်ကဖန်ဆင်းပြီးနောက်ပိုင်းမှာသူ့ကိုအခွင့်တကူပေးထားတယ်အဲ့ဒါကပါလိုက်ဆိုရင်နာမည်မဲ့ခွင့်လိုက်ဆိုပေးပါနာမည်မဲ့ခွင့်ကဲဖခင်ကစင်ကိုဖန်ဆင်းတယ်အာဒံစီပို့လာတယ်ဖခင်ကဒီလိုလုပ်တယ်လားအာဒံလိုက်ဆိုပေးအဲ့ဒါစင်လို့ခေါ်တယ်ဖခင်ဒီလိုလုပ်လားဒီလိုလုပ်လားမလုပ်ဘူးဘာမှမပြောဘူးစင်မဲ့ယူလာတာအာဒံနင်ပြောကြအာဒံကစင်ကိုနာမည်မဲ့လိုက်တယ်စင်လို့ပြောတဲ့ခါမှာစင်ဖြစ်သွားတယ်ဟာလေလုယာကြားလို့ပြောတဲ့ခါမှာကြားဖြစ်သွားတယ်နာမည်မဲ့ပိုင်ခွင့်ကိုဘုရားကအာဒံကိုပေးထားတယ်ဟာလေလုယာဒီလိုပဲလူတိုင်းမှာနာမည်မဲ့ပိုင်ခွင့်ရှိတယ်အစိုးရကမြို့နာမည်တွေပြောင်းလို့ရတယ်လမ်းနာမည်ပြောင်းလို့ရတယ်ငါတို့တော့ပြောင်းလို့မရအောင်ငါတို့ကတော့ကိုယ်သားသမီးကိုနာမည်ပြောင်းလို့ရတယ်ဟာဟာလေလုယာကိုယ်နာမည်ပြောင်းလို့ရတယ်ကိုယ်သားသမီးနာမည်ပြောင်းလို့ရတယ်သူများသားသမီးနာမည်တော့ပြောင်းလို့မရအောင်ဟုတ်တယ်မလားဟုတ်တယ်မလားသူများသားသမီးနာမည်ရှိတယ်နေနေဝါတော့ hey what the what တော့စီတော့ပြောလို့ရလားရလားမရဘူးမရဘူးဘာကြောင့်လဲသူ့နာမည်ရှိတဲ့နာမည်ပြောမယ် what တော့လို့တော့မပြောနဲ့เนาะသူများသားသမီးနာမည်ကိုမဲ့လို့မရဘူးသူများကအေးငါခွေးနာမည်တော့ကိုမဲ့လို့မရအောင်ဟုတ်တယ်မလားကိုနာမည်ပဲကိုမဲ့လို့ရတယ်ကိုသားသမီးနာမည်ပဲကိုမဲ့လို့ရတယ်နာမည်မဲ့ခြင်းနေအခွင့်တကူရှိခြင်းဖြစ်တယ်လိုက်ဆိုပေးပါနာမည်မဲ့ခြင်းဒီအခွင့်တကူရှိခြင်းဖြစ်တယ် okay เนาะကဲသာဟာမျိုးစစ်ဖြစ်တယ်เนาะနာမည်မဲ့လို့ရတယ်เนาะကဲဖះစီမှာဆုတောင်းရင်အလကားမတောင်းနဲ့เนาะဖះစီမှာလည်းခဏခဏမတောင်းနဲ့ဖះကတိပြီးသားနီးလမ်းမမှန်တော့ကြောင်းဆုတောင်းတာမရတာဆုကခဏခဏတောင်းဆရာမလို့ဘူးခဏခဏတောင်းရင်ဖះကိုစိတ်မချရရောက်တယ်ကဲဥပမာကျွန်တော်ပြောပြမယ်လူတယောက်ကျွန်တော်အကူညီလာတောင်းမယ်ဆရာကျွန်တော်အသားလေးကူညီပေးပါဟုတ်ကဲ့စိတ်ချကျွန်တော်ကူညီမယ်ကျွန်တော်ပြောပြီးပြီသူကမဟုတ်တကွင်းကွင်းဖုန်းဆက်လာတယ်ဆရာဘယ်တော့ကူညီမလဲဆရာအဆင်ပြေပါမလားဆရာโอเคပါမလားဆိုရင်ကျွန်တော်ကိုမလေးစားရရောက်တယ်ဟုတ်တယ်မလားကျွန်တော်ကူညီမယ်လို့ပြောတဲ့ဟာကိုကျွန်တော်ကိုမလေးစားရရောက်တယ်ကျွန်တော်ကအနောက်ရှက်ပြန်ပြေးတယ်ဆွတ်တောင်းပြီးတော့စိတ်မချခြင်းကဖះကိုအနောက်ရှက်ပြူတာဖြစ်တယ်ဖះကိုစိတ်ချတတ်ဖို့လိုတယ်ဟာလေလုယာကျွန်တော်ဆွတ်တောင်းရင်ခဏခဏမတောင်းဘူးတစ်ခါပဲတောင်းတယ်မျိုးစေ့ချထားတယ်ဟာလေလုယာအချိန်တန်တဲ့ခါမှာဘုရားကပေါက်စေတယ်ဟာလေလုယာဒါကြောင့်မျိုးစေ့ကိုတတ်မှတ်တယ်เนาะဥပမာเนาะအကျွေးကြေရှင်တလားအကျွေးကြေဖို့မျိုးစေ့လိုက်ဆိုပါအကျွေးကြေဖို့မျိုးစေ့တမုတ်လို့ရတယ်ပြောပါတမုတ်လို့ရတယ်โอเคကဲအကျွေးကြေဖို့မျိုးစေ့ကဲကြားမှချစ်လို့ချင်းလားကြားမှဖို့မျိုးစေ့လိုက်ဆိုပါကြားမှဖို့မျိုးစေ့ကဲယောက်ျားမပြောင်းလဲဘူးခဏခဏငါယောက်ျားမပြောင်းလဲဘူးငါယောက်ျားအရက်တောက်တယ်ငါယောက်ျားဟိုဟာလှုပ်တယ်ဒီလိုပြောနေလို့ तू ပြောင်းလဲမလားမပြောင်းလဲဘူးယောက်ျားပြောင်းလဲစေချင်ဘာလို့မလဲယောက်ျားပြောင်းလဲဖို့မျိုးစေ့ပြောမယ်ယောက်ျားပြောင်းလဲဖို့မျိုးစေ့ကဲတားသမီးကင်းနေပါလေဆိုရင်ကျင်နတ်လားဟမ်ပျော်လားလူမြောက်စေချင်လားအေးတားဆိုရင်ငါတားသမီးကင်းကနေလူမြောက်ဖို့မျိုးစေ့နားလဲလားနားလဲလားကဲအိမ်ထောင်လို့ရှင်လားအိမ်ထောင်ပြုတ်ရှင်လားပြုတ်ရှင်လားအဲအပြုတ်ရှင်လားဟုတ်တယ်အရွယ်ရောက်အိမ်ထောင်ပြုတ်ရမယ်ကဲယောက်ျားတွေမိန်းမကောင်းကောင်းမလို့ရှင်ဘူးလားမလို့ရှင်ဘူးလားကဲမိန်းမကိုယောက်ျားကောင်းမလို့ရှင်ဘူးလားယောက်ျားကောင်းလို့ရှင်မျိုးစေ့ချထားဟာလေလုယာဟာလေလုယာကဲပြောယောက်ျားကောင်းရဖို့မျိုးစေ့မိန်းမကောင်းရဖို့မျိုးစေ့ฮาเลลูยาฮาเลลูยาမျိုးစေ့ခြေထားလိုက်ဒါဆိုရင်ယောက်ျားကောင်းရမယ်ฮาเลลูยาအာမင်ကဲဝိညာဉ်စုကြည့်စုမလို့ချင်းမလားလို့ချင်းနဲ့ပရောဖက်စုကြည့်လို့စုကြည့်စုပေးပါ
ဟိုကပေးပါတရားပေးပါမတောင်းနဲ့ဒီလိုမှမတောင်းနဲ့မျိုးစေ့ချေထားကိုရောကျွန်မပရောဖက်ဆုယေရှုလိုချင်တယ်ဟာလေလုယာဝိညာဉ်မျက်စိလိုချင်မြင်ချင်တယ်ဟာလေလုယာပြီးတဲ့အခါမှာကျွန်မပိတ်သိက်လိုချင်တယ်ကိုရော၃ပါဟုတ်တယ်မလားပြီးတဲ့အခါမှာဝိညာဉ်ရမှလည်းတောင်းလို့ရတယ်ပါလိုချင်တယ်ဝိညာဉ်ရမှဖျားစီကပိတ်သိက်လားဆုယေရှုလားပြီးတဲ့အခါမှာကိုကပါဆုယေရှုလဲအဲ့ဒီဟာကိုတောင်းမယ်ဆိုရင်မျိုးစေ့ချေပြီးတောင်းထားပါဟာလေလုယာတင်မေ့သွားပေမဲ့ဖျားဘယ်တော့မှမမေ့ဘူးဟာလေလုယာဒါကြောင့်မျိုးစေ့ကိုဒီတိုင်းပဲမပေးလိုက်နဲ့မျိုးစေ့ကိုနာမည်သတ်မှတ်ပါဆရာတွေတိဆရာမလို့ဘူးဒီနာမည်သတ်မှတ်ပါဒီယေရှုပါစိတ်နှလုံးနဲ့ကိုတော်သားအသက်ဖြစ်တယ်ဆိုယေရှုပြီးတော့မျိုးစေ့ချပါဆရာတွေဆုတောင်းပေးတယ်ဆိုတော့ရေလောင်းပေးတာဖြစ်တယ်ဒီတို့မျိုးစေ့ချပြီးဆုတောင်းခံရင်ရေလောင်းပေးတာဖြစ်တယ်ဟာလေလုယာဒါကြောင့်နောက်ကျရင်ဆရာတို့စီမှာဆုတောင်းခံရင်တင်ပေးမယ်နော်ဆရာတို့ဆုတောင်းပေးပြီးမှအလူငွေပေးတာမျိုးမလုပ်နဲ့နော်နော်ဟိုဒီတို့အရင်မလုပ်နဲ့ပါအတွက်ဆုတောင်းခြင်းတည်းဆိုရင်အလူငွေအရင်ပေးပါဆရာတာအတွက်ဖြစ်တယ်ဆိုပေးပြီးဆရာတော်ကအဲ့ဒီမျိုးစေ့ကိုရေလောင်းပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲဒီလိုလုပ်ပါကျွန်တော်အမေရိကန်သွားတဲ့ခါမှာပမာပီမှာကျွန်တော်အနည်းဆုံးသိန်း90မကျဲဘဲနဲ့မထွက်ဘူးအမေရိကန်မှာရှိတဲ့ဝိညာဉ်မြောက်များစွာလူမြောက်ဖို့ဆိုပြီးကျွန်တော်မျိုးစေ့ကျေးပြီးသွားတာဖြစ်တယ်ဟာလေလုယာဒီဩစတြေးလျနိုင်ငံကျွန်တော်မလာခင်မှာကျွန်တော်သိန်း90ကျဲထားတယ်ပရောဖက်တပါစီမှာဩစတြေးလျနိုင်ငံမှာဝိညာဉ်မြောက်များစွာလူမြောက်ဖို့ဆုတောင်းပေးပါဒီအတွက်ဖြစ်တယ်ဆိုပြီးတော့ကျဲပြီးလာတာဖြစ်တယ်ဟာလေလုယာပြီးတဲ့အခါမှာတခြားမြို့ကနေဒီမြို့မလာခင်မှာဒီမြို့အတွက်ကျွန်တော်ဟိုမှာကျဲထားပြီဟာလေလုယာဒီမြို့ဒီမြို့ပြောင်းလိုက်ဖို့ကျွန်တော်ဟိုမှာကျဲထားပြီဒီမြို့ကနေကျွန်တော်ထွက်သွားရင်ဥပမာမဲဘုံသွားရင်မဲဘုံမှာဝိညာဉ်လူမြောက်ဖို့ဒီမြို့မှာကျွန်တော်ကျဲပြီးသွားတာဖြစ်တယ်ဒါကြောင့်မို့ဒီလိုခြေပြီးသွားတဲ့အခါမှာအေးဝင်ကလေးလုပ်ငန်းကလည်းအောင်မြင်တယ်စီးပွားလုပ်ငန်းလည်းအောင်မြင်တယ်ဟာလေလုယာအယယာအောင်မြင်မယ်ဟာလေလုယာဒါကြောင့်မို့ပါပဲလှုပ်လှုပ်မျိုးစေ့ခြေပြီးမှလှုပ်လိုက်ဆိုပြပါပါပဲလှုပ်လှုပ်မျိုးစေ့ခြေပြီးမှလှုပ်ဟာလေလုယာစီးပွားလုပ်မလားပါလုပ်မလားဝိညာဉ်ရေးရောစီးပွားရောပါပြတာပဲလှုပ်အရင်ဆုံးမျိုးစေ့ခြေပြီးမှလှုပ်ရမယ်ဟာလေလုယာဘုရားရှင်ပုံကြီးပါစေကဲနံပါတ်3တစ်ချက်အလူငွေဟာမျိုးစေ့ဖြစ်တယ်လိုက်ဆိုပေးပါအလူငွေဟာမျိုးစေ့ဖြစ်တယ်ကြည်ကြည်ဆိုမယ်အလူငွေဟာမျိုးစေ့ဖြစ်တယ်ဟာလေလုယာကဲအလူငွေထဲမှာတဲ့ဘာလဲစေဖို့တဖို့နံပါတ်4မျိုးစေ့နံပါတ်3စားစရာပြောမယ်စားစရာโอเคပြီးအလူငွေထဲမှာနောက်တစ်မျိုးရှိသေးတယ်ဂျေစုတော်ချီးမွမ်းခြင်းရစ်လို့ခေါ်တယ်နော်နှမျိုးရှိတယ်နော်မတူဘူးနော်မျိုးစေ့ကြတော့အကျိုးမျော်ပြီးကျဲတာဂျေစုတော့ချီးမွမ်းခြင်းရစ်ကြတော့ဂျေစုတင်လို့လို့ပေးတာမတူဘူးနော်နှမျိုးရှိတယ်နော်သုံးလတစ်ခါဖြစ်ဖြစ်ငါးလတစ်ခါဖြစ်ဖြစ်တစ်နှစ်တစ်ခါဖြစ်ဖြစ်ဂျေစုတင်လိုက်တာဆိုပြီးဂျေစုရေတွက်ကြည့်ပါစာရွက်ယူပဲတင်ရေးကြည့်လိုက်တင့်ကိုဘုရားဘလောက်ကောင်းကြီးပေးတယ်ဆိုတည်လာလိမ့်မယ်ဟာလေလုယာဂျေစုရေတွက်ပြီးမှဂျေစုတင်လို့လို့ဆိုပြီးတော့အဲ့ဒီထဲကနေထုတ်ပြီးတော့ဂျေစုတော့ချီးမွမ်းခြင်းရစ်ပူဆိုတာဟာလေလုယာယေရှုတော်ချီးမွမ်းခြင်းရစ်ကိုမျိုးစေ့ကျဲလေလေယေရှုချီးမွမ်းစရာအကြောင်းထပ်မံခံစားရလေပဲဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဖခင်ကိုယေရှုတင်တတ်တဲ့လူကအမြဲတမ်းကောင်းတာပဲတွေ့ရတယ်ဟာလေလုယာဟာလေလုယာဒါကြောင့်မို့ကျွန်တော်ဆေဖို့တဖို့ရှိတယ်မျိုးစေ့ရှိတယ်ယေရှုတော်ချီးမွမ်းခြင်းရစ်ရှိတယ်စားစရာရှိတယ်နော်လိုက်ဆိုပေးပါဆေဖို့တဖို့ရှိတယ်မျိုးစေ့ရှိတယ်ယေရှုတော်ချီးမွမ်းခြင်းရစ်ရှိတယ်စားစရာရှိတယ်ဟာလေလုယာအကုန်မစားလိုက်နဲ့နော်ဟာလေလုယာအကုန်စားလိုက်ရင်ပြောင်းသွားမှာဖြစ်တယ်ဟာလေလုယာโอเคကဲပြောမယ်မျိုးစေ့မစားဘူးဆယ်ဘို့တဘို့မစားဘူးစားစရာပဲစားမယ်ဟာလေလုယာဘုရားရှင်ဘုန်းကြီးပါစေလက်ခုပ်တီးပြီးဘုရားကိုချီးမွမ်းရအောင်ဟာလေလုယာဟာလေလုယာကဲအလူငွေအကြောင်းသိပြီလားသိပြီလားအဲနောက်ကြရင်ဒီလိုလုပ်ပါနော်โอเคနော်ပြီးတဲ့ခါမှာလောကပိုင်းဆိုင်ရာမှာတောင်တူတယ်ဓမ္မဖြစ်ပြီးမှမြေကွက်မရှိရင်ဆင်းရဲတယ်လို့ဝိညာဉ်မှာလည်းမြေကွက်မရှိရင်ဆင်းရဲတယ်နော်ဝိညာဉ်မြေကွက်ပြောပြမယ်တေချာနားထောင်ပါမုတ်ဆိုးမမုတ်ဆိုးမဟာနော်အာကိုရမရှိဘူးဟုတ်တယ်မဟုတ်လားဟုတ်တယ်မဟုတ်လားတနာစရာကောင်းတယ်လေလုံးလုံးမရဘူးအလုံးလုံးလုံးမရဘူးဒါကြောင့်မုတ်ဆိုးမဟာဖျားနဲ့ဆိုင်တယ်ဖျားကျွေးတာဖြစ်တယ်ဒီမုတ်ဆိုးမကိုကျွေးရင်ဘုရားကကောင်းချီးပေးမယ်ဟာလေလုယာ
ဒါကြောင့်မို့ပေးလူတဲ့အခါမှာမုတ်ဆိုးမကိုလည်းပေးပါပြီးတဲ့အခါမှာမိပါမယ်မိပါမယ်အာကိုရရှိလားရှိလားမရှိတဲ့အတွက်ကြောင့်သူတို့အာကိုရကဖျားပဲဖြစ်တယ်ဟာလေလုယာဒါကြောင့်မိပါမယ်တွေကိုမျိုးစေ့ကျဲပါပထမမြေကွက်ကမုတ်ဆိုးမဒုတိယကမိပါမယ်မောရှေကဘယ်လိုပြောထားလဲဆိုရင်နင်တို့ဆယ်ဖို့တဖို့ကဒီမုတ်ဆိုးမနိုင်မိပါမယ်ကောင်ပေးလို့ရတယ်လို့ပြောတာဖြစ်တယ်မလခိမှာကြတော့အိမ်တော်မှာပေးပါလို့ပြောတယ်နော်ဒါကြောင့်မို့သူတို့ကိုကျွန်တော်တို့မျိုးစစ်ကျဲပါပြီးတဲ့အခါမှာနောက်မြက်ွက်တစ်ခုကနော်အမှုတော်ဆောင်အမှုတော်ဆောင်နော်အချင်းပြည့်အမှုတော်ဆောင်ရှိတယ်ဖြတ်တန်းသွားလာတဲ့အမှုတော်ဆောင်ရှိတယ်အေငူလေးဆရာရှိတယ်ကြားစာတင်တဲ့ဆရာရှိတယ်အမှုတော်ဆောင်တွေမြောက်များစွာရှိတယ်အမှုတော်ဆောင်တွေဝင်လာပြီဆိုရင်ဘယ်အမှုတော်ဆောင်ပဲလာလာအလကားမပြောင်းစေနဲ့သူတို့ကိုမျိုးစစ်ကျဲပြီးပြန်ပါဟာလေလုယာဟာလေလုယာဘယ်ဆရာပဲလာလာသူတို့လာတယ်ဆိုသူတို့စီမှာကောင်းကြီးတစ်ခုတစ်ခုအနေဆုံးရှိတယ်ကိုမျိုးစစ်ကျေးလို့ရင်ကိုယ့်အတွက်ကောင်းချီးဖြစ်တယ်ဟာလေလုယာဒါကြောင့်မဟာအမှုတော်ဆောင်တယ်လည်းများလိုက်တာတော်တော်ပြီးလို့ရတာအဲ့ဒါမဟုတ်ဘူးနော်အမှုတော်ဆောင်လာပြီဆိုအဲ့ဒါကိုယ့်အတွက်အခွင့်အရေးဖြစ်တယ်ဟာလေလုယာကျွန်တော်ယုံကြည်တယ်ဒီမှာအမှုတော်ဆောင်နဲ့အများကြီးလာလိမ့်မယ်ဒါကြောင့်မို့အမှုတော်ဆောင်များလေကောင်းလေပဲပြီးပါပြီးပါဘယ်တော့မှမကုန်ရအောင်ဟာလေလုယာအမှုတော်ဆောင်လာရင်ပြီးပါပြီးတဲ့အခါမှာအသင်းတော်အသင်းတော်လည်းကောင်းတော်မြေကွက်တခုဖြစ်တယ်ဒါကြောင့်အသင်းတော်ကိုလည်းပေးလူပါနော်အမှုတော်ဆောင်လည်းပေးပါဆေဘုတ်တို့လည်းဟာမိပါမယ်လည်းပေးပါမုတ်ဆိုးမလည်းပေးပါကျွန်တော်ဝိညာဉ်မှာဒီမြေကွက်၄ကွက်ကျွန်တော်တွေ့ရတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့ကောင်းတဲ့မြေကွက်တွေ့ပြီဆိုရင်အလွတ်မခံမကျွန်တော်မျိုးစေ့ကျဲတယ်ဝိညာဉ်တော်နှိုးဆော်မျိုးစေ့ကျဲတယ်ဒီနေ့ကျွန်တော်ကောင်းတော်မြေမှာကျွန်တော်မျိုးစေ့ဆိုင်တော့ကြောင့်ကျွန်တော်များစွာရည်ရတယ်ဟာလေလုယာဟာလေလုယာကျွန်တော်ထက်ငယ်တဲ့လူတွေကျွန်တော်ပေးတယ်ကျွန်တော်ထက်ကြီးတဲ့လူတွေကျွန်တော်ပေးတယ်ဒီနေ့ကျွန်တော်အမြဲတမ်းသွတ်ဆူတောင်းခံတဲ့ prophet တပါရှိတယ်။ပညာမတတ်ဘူးစာမတတ်ဘူးလာဟုလူမျိုးဖြစ်တယ်။တိုးထဲမှာနေတယ်ဖျားခိုင်းခိုင်းတယ်လို့လုပ်တယ်။သူတို့ကိုကျွန်တော်သွတ်တွေ့တဲ့အခါမှာဒါကကောင်းတော်မြေဖြစ်တယ်လို့ကျွန်တော်အမြဲတမ်းသွတ်သွားမျိုးစေ့ကျဲတယ်။မျိုးစေ့ကျဲပြီးပြန်လာတိုင်းမှာကျွန်တော်အများကြီးကောင်းကြီးပြန်ခံစားရတယ်။ hallelujah hallelujah ဒါကြောင့်ကောင်းတော်မြေတွေ့ပြီဆိုရင်မလွတ်နဲ့မျိုးစေ့ကျဲပါ။လူတော်များများကနော်မျိုးစေ့မကျဲတဲ့အခါမှာယူပဲယူတဲ့အခါမှာနော်အမြဲတမ်းယူစရာဖြစ်သွားတယ်။ပေးတဲ့အခါမှာအမြဲတမ်းပေးစရာအကြောင်းဖြစ်သွားတယ်။ဟာလေလုယာ။ပမာပြေမှာမြေကွက်တွေအများများတယ်။ပမာအစိုးရကဟိုတရုတ်ကိုရောင်းပစ်လိုက်တယ်။ငားပစ်လိုက်တယ်။နှစ်ပလက်ပလောက်ငားပစ်လိုက်တယ်။တရုတ်တွေအများကြီးလာဆိုင်တယ်။မြေကွက်ပိုင်ရှင်ဘာမှမရအောင်။ဆိုင်တို့လာကမြအားလုံးတရုတ်ပဲယူသွားတယ်။ပါနဲ့တူလဲဆိုရင်ကျွန်တော်ပမာပြေမှာလေတာသနာလုပ်ငန်းအများများတယ်။ဒါပေမဲ့တိလာနိုင်ငံချားငွေပဲမျောတယ်သူများလူတာပဲမုံမျောတယ်ကိုကိုတိုင်းမဆိုင်ဘူးမိပါမယ်လောက်တဲ့လူကကိုမိပါချောင်းမှာကိုမပေးဘူးအင်္ဂလိပ်စီတွေကတောင်းတယ်နိုင်ငံခြားကတောင်းတယ်ပေးပါပေးပါနိုင်ငံခြားကလည်းပေးတယ်ကောင်းချီအားလုံးကနိုင်ငံခြားရောက်သွားတယ်ဘာကြောင့်လဲသူမြေကွက်မှာသူမဆိုင်ဘူးအလုတ်တော့လုံနေတယ်ပါနဲ့တူလဲဆိုငါတို့ကအချင်းဝန်ထမ်းနဲ့တူတယ်ဝန်ထမ်းဖြစ်တော့ကြောင့်အခပဲရတယ်မြေကွက်ပိုင်ရှင်ကသူဆိုင်တဲ့ခါမှာအခများစွာရတယ်ဒီနေ့တသနာလုပ်ငန်းတွေမြောက်များစွာရှိတယ်စဉ်းစားကြည့်ပါဝိညာဉ်တော်နိုးဆော်လာတဲ့အခါမှာမျိုးစေ့ကျဲပါဟာလေလုယာဟာလေလုယာလူမတော်နိုင်လဲမျိုးစေ့ပို့ပေးပါနော်ဖခင်နိုးဆော်တယ်လို့လုပ်ပါအဲ့ဒါဟာတင်တော့အတွက်ကြီးမားတော့ကောင်းကြီးဖြစ်စေတယ်ဟာလေလုယာဟာလေလုယာဖခင်ရှင်ပုံကြည့်ပါစေလက်ခုပ်တီးပြီးဖခင်ကိုချီးမောင်းရအောင်ဟာလေလုယာကဲအလုံးဝပြီးသွားပြီနော်အလုံးဝလည်းမျိုးစေ့ဖြစ်တယ်နောက်တစ်ခုကပါလဲဆိုရင်စကားပြောတာလည်းမျိုးစေ့ဖြစ်တယ်။လိုက်ဆိုပေးပါ။စကားပြောတာလည်းမျိုးစေ့ဖြစ်တယ်။နှုတ်မျိုးစေ့နှုတ်မျိုးစေ့ Okay เนาะ။ဒါကြောင့်ကျွန်တော်စကားပြောတဲ့အခါမှာအရင်အရေးကြီးတယ်။စိုက်ပျိုးရေးလုပ်တယ်လို့ပဲเนาะ။တောင်ရပဲလှုပ်လှုပ်လေရပဲလှုပ်လှုပ်မလို့ချင်တဲ့အပြင်ကိုဖယ်တယ်လို့ချင်တဲ့အပြင်ကိုစိုက်တယ်။ကဲကျွန်တော်တောင်ရမှာစူးပြင်လို့ချင်လားမလို့ချင်ဘူးဖယ်မယ်။ငါတို့မြက်ပြင်လို့ချင်လားမလို့ချင်မှုဖယ်မယ်နော်တစ်ပင်တွေခြုံနေလို့ချင်လားဖယ်မယ်ငါတို့စပါးပဲလို့ချင်တယ်ဒါကြောင့်စပါးတော့စိုက်တယ်စိုက်ပြွေးလုတ်တယ်ဆိုတာကမလို့ချင်တဲ့အရာကိုဖယ်တယ်လို့ချင်တဲ့အရာကိုစိုက်တယ်လိုက်ဆိုပေးပါစိုက်ပြွေးလုတ်ရင်မလို့ချင်တဲ့အရာကိုဖယ်တယ်လို့ချင်တဲ့အရာကိုစိုက်တယ်โอเคဒီနေ့နေ့တိုင်းငါတို့စိုက်ပြွေးရေးလုတ်နေတယ်ပါနဲ့စိုက်ပြွေးလဲနှုတ်နဲ့စိုက်ပြွေးပြန်ပြောပါနှုတ်စိုက်ပြွေးနှုတ်စိုက်ပြွေးโอเคငါတို့ကလူတော်များများကပါလို့တလဲဆိုရင်ကိုမလို့ချင်နိုင်ပဲပြောတတ်တယ်မဟုတ်လား
ตามลูชิมูตามมลูชิมูมลูชินตาอีเปပြောတော့မလူချင်းနိုင်ပဲရတာဘာကြောင့်လဲမလူချင်းနဲ့မျိုးစေ့ပဲဆိုက်လို့ဖြစ်တယ်ဘယ်လိုပြောရမလဲလူချင်းတာပဲပြောရမယ်ဟာလေလုယာမလူချင်းတာလုံးဝမပြောရဘူးမငီးရဘူးဒါကြောင့်ပြင်းငီးသွားရင်ငီးသွားတဲ့အတိုင်းဖြစ်တတ်တယ်ဖယားကဟာ तू တကယ်လူချင်းမှာပဲဆိုပြီးတော့ဖယားကစိတ်ထင်ပြီးတင့်ကိုငီးတဲ့အတိုင်းတင်ရလိမ့်မယ်ကျန်းစာထဲမှာဣသရေလလူမျိုးတွေကတော့ကနေထွက်လာတဲ့အခါမှာမောရှိခေါ်လာတဲ့အခါမှာသူတို့ကိုတာ၍ကောင်းတဲ့ပြည်ခေါ်သွားတယ်သူတို့ကမောရှိကိုဘယ်လိုအပြစ်တင်လဲဆိုငါတို့ကိုတောထဲမှာတည်ဖို့ခေါ်လာတယ်လို့ပြောတယ်တကယ်တော့မဟုတ်ဘူးမောရှိကအီဂျစ်ပြည်ကိုအီဂျစ်ပြည်ကနေဖျားပို့တဲ့ပြည်ကိုသွားခိုင်းတာဒါပေမဲ့သူတို့ကမောရှိကငါတို့ကိုတောထဲမှာတည်ဖို့ခေါ်လာတယ်လို့နှုတ်ထဲမှာခဏခဏမျိုးစေ့ကျဲတယ်ခဏခဏငီးတယ်နောက်ဆုံးတော့သူတို့ပါလုတ်တယ်လဲဆိုရင်ကောင်းဆောင်တရားကိုချီးမြှောက်ပြီးတော့ငါတို့အီဂျစ်ပြည်ပြန်မယ်ဆိုပြီးတော့ခါနန်တကားဝတောင်ရောက်နေပြီအီဂျစ်ပြည်ပြန်မယ်ဆိုပြီးတော့နောက်ဆုတ်သွားတဲ့ခါရန်သူလက်နက်နဲ့အကုန်တေသွားတယ်သူတို့နှုတ်အရင်မျိုးစေ့ကျဲတယ်မောရှိကငါတို့ကိုတောထဲမှာတည်ဖို့ခေါ်လာတယ်လို့နှုတ်မျိုးစေ့ကျဲတော့ကြောင့်သူတို့ဆုတ်သွားတဲ့ခါအကုန်တေရတယ်မတည်တည်တဲ့အကြောင်းအရင်ပြောတယ်ပြီးမှတည်တယ်ဒါကြောင့်ပစအရန်ရေးကြည့်တယ်မတည်ခြင်းတည်ခြင်းနဲ့တာလို့ဆိုတဲ့စကားဘယ်တော့မှမပြောနဲ့ဟာလေလုယာဟာလေလုယာကဲအိမ်ထောင်တာယာလိုချင်လားအိမ်ထောင်ကွဲတာလိုချင်လားဒါကြောင့်အိမ်ထောင်မှာရံဖြစ်တိုင်းမှာကွဲတဲ့အကြောင်းမပြောနဲ့ကွဲတဲ့အကြောင်းပြောရင်မကြခင်ကွဲလာမယ်ဒါကြောင့်မလိုတာပဲပြောပါဟာလေလုယာဟာလေလုယာကဲယောဂလိုချင်လားဂျာမာချင်းလိုချင်လားဒါဆိုရင်ပစကနေဘယ်လိုပြောမလဲဂျာမာဘီလိုက်ဆိုပါဂျာမာဘီလူမြောက်ပြီးအာရှိပြီးကျွယ်ဝပြီးဟာလေလုယာကဲပတ်ဆံရှိတယ်နဲ့ပတ်ဆံမရှိတဲ့ဘယ်ဟာလိုချင်လဲပတ်ဆံရှိတာလိုချင်ဘယ်လိုပြောမလဲကဲပြောပူရှံလိုက်တာချမ်းသာလိုက်တာကျွယ်ဝလိုက်တာဟာလေလုယာဟာလေလုယာဒါပဲပြောပါဟာလေလုယာဟာလေလုယာကဲကိုယောက်ျားကိုမိန်းမပြောင်းလဲတာလိုချင်လားမပြောင်းလဲတာလိုချင်လားဒါဆိုရင်ပစကနေဘယ်လိုပြောရမလဲကဲပြောငါယောက်ျားပြောင်းလဲပြီငါမိန်းမပြောင်းလဲပြီဟာလေလုယာအခြေအနေကမပြောင်းလဲပြီမဲ့ပြောင်းလဲပြီလို့ပဲပြောပါယောက်ျားဘလောက်ပဲမူးယူနေပါစေပြောင်းလဲပြီလို့ပဲပြောပါဟာလေလုယာဟာလေလုယာပြောင်းလဲတဲ့မျိုးစေ့ကျေးပါဟာလေလုယာသာသမီလိမ်မာတာလို့ရှင်လားမလိမ်မာလို့ရှင်လားဒါဆိုရင်မိဘတွေကိုသာသမီကိုလိမ်မာတဲ့အကြောင်းပဲပြောဟာလေလုယာနင်တော်တယ်နင်တတ်တယ်အဲ့ဒါပဲပြောဟာလေလုယာဟာလေလုယာကဲပညာရှိခြင်းလားပညာလူမိုက်ဖြစ်ခြင်းလားအဲကျမ်းစာကဒီလိုပြောပါတယ်သာဝရဘုရားကိုကြောက်ရွံ့တော်သူသည်ပညာဤအချုပ်ချာဖြစ်တယ်တဲ့ကဲဒီထက်မှဘုရားကြောက်တဲ့လူရှိလားလက်ထောင်ပေးပါယေရှုတင်တယ်ကဲပြောပါမိမိကိုငါဟာပညာရှိပဲငါဟာပညာရှိပဲဟာလေလုယာဘုရားကိုကြောက်ရင်ဒါလို့လားตาลุล่ะเม็งมาป่วยล่ะพระองค์เจ้าเองไม่ลุบฮาเลลูยาอะน่ะปัญญาชื่อဖြစ်တယ်ฮาเลลูยาพระองค์เจ้าเองทุสยาကိုရှောင်တယ်อะน่ะปัญญาชื่อလို့ခေါ်တယ်ปัญญาชื่อဆိုတာဘွဲ့ရကိုပြောတာမဟုတ်ဘူးအဲ့ဒီဘွဲ့ရဆိုတာအစိုးရတမတဲ့ปัญญาชื่ออโซยတမတဲ့ปัญญาชื่อကဘွဲ့ရพระတမတဲ့ปัญญาชื่อကพระองค์เจ้าတဲ့သူฮาเลลูยาလက်ခုပ်တီးပြီးพระองค์ชี้มอยฮาเลลูยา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 ကဲလိုချင်တာပဲပြောမယ်ပြောမယ်လိုချင်တာပဲပြောမယ်ဖြစ်ချင်တာပဲပြောမယ်ဖြစ်ပြီးတဲ့အရာမပြောဘူးဖြစ်နေတာမပြောဘူးဖြစ်ချင်တာပဲပြောမယ်ကဲပြောမယ်ဖြစ်ပြီးတဲ့အရာမပြောဘူးဖြစ်နေတာမပြောဘူးဖြစ်ချင်တာပဲပြောမယ်ဟာလေလုယာတုတ်တန်ကြမှာကိုနှုတ်နဲ့ကိုကြောမိတယ်ကိုစကားနဲ့ကိုကြောမိတယ်တဲ့လူတော်များများကကိုစကားနဲ့ကိုဒုက္ခရောက်တာဖြစ်တယ်စကားမပြောတော့ဒုက္ခရောက်တယ်စကားမပြောတော့เนาะဒုက္ခရောက်တယ်ကြောမိတယ် block ဖြစ်သွားတာသူ့ကိုပေါင်ပြန်ခတ်တာသူ့စကားကသူ့ကိုတော့ပြန်ခတ်လိုက်တာဖြစ်တယ်เนาะဒါကြောင့်မို့စကားပြောတာဟာနှုတ်မျိုးစေ့ဖြစ်တယ်မျိုးစေ့ကျေးတဲ့အတိုင်းတင်ရမှာဖြစ်တယ်ဒါကြောင့်မို့လိုတာပဲပြောပါ hallelujah လိုချင်တာပဲပြောပါဖခင်ကြိုက်တာပဲပြောပါ hallelujah ဒါကြောင့်နောက်ချောင်းပြန်ပြန်တော့မှမပြောနဲ့နောက်ချောင်းပြန်ပြောရင်နောက်ချောင်းပြန်ရောက်သွားမယ်ပြီးတော့အဖြစ်ပြန်တော့မှမတင်နဲ့เนาะဘယ်တော့မှမငီးသွားနဲ့ပြီးတော့မဖြစ်နိုင်တဲ့အကြောင်းဘယ်တော့မှမပြောနဲ့လူတော်တော်များဟာမဖြစ်နိုင်ဘူးအာခက်တယ်အာပူတယ်အာအဲမဖြစ်နိုင်တဲ့အကြောင်းပဲပြောတော့သူ့ဘဝဟာမဖြစ်နိုင်ချေမြောက်များစွာတွေ့ရတယ်
ကျွန်တော်ပတ်စပ်ထဲမှာဘယ်တော့မှမဖြစ်နိုင်ဘူးစကားကျွန်တော်ဆရာမလုံးဝမရှိဘူး hallelujah ဖခင်နဲ့အကုန်ဖြစ်နိုင်တယ် hallelujah ဆရာဝန်လက်လျှော့နဲ့ဖခင်တတ်နိုင်တယ် hallelujah လူမတတ်နိုင်လဲဖခင်တတ်နိုင်တယ် hallelujah hallelujah ဒါကြောင့်ဖြစ်နိုင်ချေပဲပြောပါဖခင်တတ်နိုင်ချောင်းကိုတယောက်နဲ့တယောက်အားပေးပါတတ်တယ်ခံပါ hallelujah hallelujah သူများအသေးမပြောနဲ့သူများအသေးမပြောနဲ့เนาะဖခင်ရဲ့ကောင်းမြတ်ခြင်းကိုပဲပြောပါဖြစ်နိုင်ချေကိုပဲပြောပါဖခင်တတ်နိုင်ချောင်းကိုတတ်တယ်ခံပါအဲ့ဒီတင်တတ်တယ်ခံရင်းနဲ့တင်ပြောရင်းနဲ့ပြောရင်းနဲ့ပြောတဲ့အချိန်ဖြစ်လာတယ် hallelujah ဘုရားရှင်ပုံကြီးပါစေ amen ဒါကြောင့်ဒီနေ့ကျွန်တော်လိုချင်တဲ့အရာကိုပတ်စပ်ကနေကျွန်တော်မျိုးစစ်ကျေးထားတာဖြစ်တယ်ကျွန်တော်ယုံကြည်တဲ့မကြခင်မှာကျွန်တော်ကိုပိုင်လေးရမယ် hallelujah hallelujah ပမာပြီမှာကားနဲ့မသွားချင်တော့အရန်ပြန်ပတ်လို့နော်လေနဲ့သွားမယ် hallelujah ကိုပိုင်လေနဲ့သွားမယ်ဖះတတ်နိုင်တယ် hallelujah ကျွန်တော်ငွေနဲ့မဟုတ်ဖះငွေနဲ့ဖះပွဲပေးမှဖြစ်တယ် hallelujah မျိုးစစ်ကျေးထားတာဖြစ်တယ်ဒါကြောင့်မို့ဒီနေ့ကျေးထားလိုက်ပြီးမကြခင်ပေါက်လာမှာဖြစ်တယ် amen လေးငါးနှစ်တုန်းကကျွန်တော်ကြေးထားလို့ဒီနေ့ကျွန်တော်ခံစားရသလိုဒီနေ့ကျွန်တော်ကြဲချင်းဒီနောက်လေးငါးနှစ်မှခံစားရမှာဖြစ်တယ်။ဒါကြောင့်ဒီနေ့ဒီနှုတ်ဟာမျိုးစေ့ဖြစ်တယ်။အရေးကြီးတယ်စကားပြောရင်တတိထားပါလူချင်းတာပဲပြောပါဖြစ်နေတာမပြောနဲ့မငီးသွားနဲ့ဒုက္ခရောက်တဲ့အကြောင်းမပြောနဲ့ယောဂရှိတဲ့အကြောင်းမပြောနဲ့နော်ဆင်းရဲတဲ့အကြောင်းမပြောနဲ့ဒီအကြောင်းတွေပြောရင်ကိုယ်နှုတ်နဲ့ကိုယ်ကြုံပြီးအဲ့ဒီပေါ်မှာကိုယ်ကဒုက္ခရောက်တာဖြစ်တယ်။ဒီနေ့စကားကိုပြောမယ် hallelujah hallelujah ဘုရားရှင်ပုံကြည့်ပါစေ။ကဲလိုက်ဆိုပေးပါနှုတ်ဟာမျိုးစေ့ဖြစ်တယ်။ပြောတဲ့အတိုင်းရတယ်။ဟာလေလုယာ။ကဲနောက်တစ်ခုကပါလဲဆိုရင်ခံစားချက်မျိုးစေ့လိုက်ဆိုပါခံစားချက်မျိုးစေ့နော်။ယေရှုကဒီလိုပြောပါတယ်။အကျဉ်သူတည်ရတတ်၏တဲ့ထိုသူကိုထပ်၍ပေးအောင်မဲတဲ့။အကျဉ်သူတည်စင်ရဲ၏တဲ့ထိုသူကိုရှိသည်မြတ်နှုတ်ပြမဲတဲ့။အရင်တော့ကျွန်တော်နားမလဲ။ဟာစင်ရတဲ့လူကိုနှုတ်မယ်။ရရှိတဲ့လူကိုထပ်ပေးမယ်။နားမလဲဘူး။ဘလို့ဖတ်ဖတ်နားမလဲဘူး။တနေ့တော့ဘုရားဝိညာဉ်အလင်းပေးလာတဲ့အခါမှာအဲ့ဒါခံစားချက်ကိုပြောတာလေ။ဟာလေလုယာ။တင်းရဲ့ခံစားချက်ကအရန်စင်ရတယ်လို့တင်းခံစားရင်လေတင်းပါလို့လို့မအောင်မြင်ဘူးစင်ရတယ်။တင်းခံစားချက်ကကြွေဝတယ်ချမ်းသာတယ်လို့တင်းခံစားရင်ပါလို့လို့ချမ်းသာလာတယ်။ဒါကြောင့်ခံစားချက်အရင်ပြောင်းရတယ်။ဟာလေလုယာ။ကျွန်တော်ပမာပြလာတယ်ကျွန်တော်ယုံကြည်တယ်ကျွန်တော်ဆင်းရဲတဲ့မိသားစုတော်တော်များများကလာတာဖြစ်တယ်เนาะတချို့ဆိုရင်ကျွန်တော်တို့အကချင်းလူမျိုးရှိတယ်ရှမ်းလူမျိုးရှိတယ်ချင်းလူမျိုးရှိတယ်တောင်ပေါ်မှာနေတဲ့လူကျွန်တော်ကဆင်းရဲတယ်ကျွန်တော်ငငယ်တုန်းကအယံဆင်းရဲတယ်ဆင်းရဲလို့တော့ကျွန်တော်အမေကကျွန်တော်တို့အိမ်မှာဆိုရင်เนาะတပတ်မှတစ်ခါပဲဆေးသွားတာတပတ်မှတစ်ခါပဲအသားစားရတာကျွန်တော်အိမ်မှာဆိုရင်အကုန်ဆိုင်ထားတယ်မုံညင်းပြင်းငရုတ်ပြင်းအကုန်ဆိုင်ထားတယ်ဒါကြောင့်ကျွန်တော်တို့ကခြံထဲမှာထွက်တဲ့များအားလုံးကိုစားတာဖြစ်တယ်။ဒါကြောင့်ကြံဖန်ရင်အရန်လောက်တတ်တယ်ကျွန်တော်။ကြံဖန်ရင်လို့ခေါ်တယ်နော်။ဒီအတီးနဲ့တာနဲ့ဘယ်လိုရောရင်ဘယ်လိုစားမလဲဘယ်လိုကြော်မလဲဘယ်လိုထောင်းမလဲ။ကောင်းကောင်းထောင်းတတ်တယ်ကောင်းကောင်းကြော်တတ်တယ်ကျွန်တော်ခြံထွက်ပဲကျွန်တော်စားတယ်။ပတ်စံမရှိဘူး။ကျွန်တော်အမေတနေ့တော့တမတ်တချင်းကိုဖွင့်တဲ့အခါမှာနှစ်ချက်တန်ထွက်လာတယ်။တစ်ချက်တန်နှရွက်ထွက်လာတယ်။သူအဲ့ဒါကိုကြည့်ပြီးကျွန်တော်အတော်ရှိမှထိုင်ငိုတယ်ကျွန်တော်အဲ့ဒါကိုကြည့်ပြီးတော့သူတို့ဘာတွေပြောလဲကျွန်တော်မကြားဘူးဒါပေမဲ့ကျွန်တော်သိတာကငါအမေပက်ဆာမရှိဘူးဆိုသိလာတယ်အဲ့ဒီချိန်ကနေစပြီးဩငါဟာစင်ရဲသားပါလားအဖေလည်းစင်ရဲအမေလည်းစင်ရဲပြီးတဲ့ခါမှာယွာသားလည်းစင်ရဲတင်းအောင်ဆရာလည်းစင်ရဲငါတို့နေတဲ့အတိုင်းဝိုင်းကတကယ်စင်ရဲသားအတိုင်းဝိုင်းပါလားဆိုပြီးခံယူပြီးတော့ကျွန်တော်ထိုင်းနိုင်ငံမှာပတ်စံသွားရှာတယ်ကျွန်တော်မထွက်ခင်မှာအဖေကပါမာလဲဆိုရင်ငါသားတဲ့ပတ်စံသွားရှာရင်ခြွေသားသုံးပါတဲ့နော်ချွေတာတော့မလို့သူမပြောနီးနော်ကိုကာကိုလာတောက်မဲ့အစားရတယ်နော်ကိုကာကိုလာတောက်မဲ့အစားရေပဲတောက်ပါရတယ်နော်သူပြောချင်တဲ့အတိတ်ပါရေတောက်ရင်ပတ်စံမကုန်ဘူးပေါ့ကိုကာကိုလာတောက်ရင်ပတ်စံကုန်တာပေါ့နော်နိုင်ငံခြားရောက်ရင်ရေလည်းပတ်စံပိုကုန်တယ်အတူတူပဲဆေးတော့အတူတူပဲနော်ဆိုတော့မတောက်နဲ့ပတ်စံချွေတာပါဆိုတဲ့အတိတ်ပဲဖြစ်တယ်နော်အဲ့ချိန်မှာကျွန်တော်လာတဲ့အခါမှာကျွန်တော်ကဆင်းရဲသားပါဆိုတဲ့ပုံစံနဲ့ထိုင်းနိုင်ငံကိုရောက်ရှိလာတာဖြစ်တယ်ကျွန်တော်ခံစားချက်ရှင်စင်ရတဲ့ငါပတ်စံရှာမယ်ပတ်စံစုမယ်မိပါကိုပို့မယ်ညီမတွေကိုကြောင်းထားမယ်ဒီစိတ်နဲ့ပဲလာတာဖြစ်တယ်ကျွန်တော်ပတ်စံနည်းနည်းရှိလာတဲ့အခါမှာပေါင်းပြီးတော့ဝယ်တယ်ပေါင်းပြီးတော့ဝယ်တဲ့အခါမှာကောင်းသလားမကောင်းလားမကြည့်တတ်ဘူးစီးနှုံးပဲကြည့်တယ်စီးအပေါ်ဆုံးဟာတော့ဝယ်တယ်ကျွန်တော်စီးအပေါ်ဆုံးတော့ဝယ်တဲ့အခါမှာအဲ့ပေါင်းပြီးကျွန်တော်နှစ်ခါပဲလျှော်တယ်တထွာလောက်တူသွားတာဖြစ်တယ်နော်တုံးလို့မရဘူးပေါင်းပြီးဝယ်တာလည်းဒီလိုပဲ
ပြီးရင်သမင်းစားပြီးဆိုသမင်းဆိုင်သွားပြီးဆိုရင်ကြည့်တယ်ပေဆိုင်ကသူတို့သမင်းမြများပုံပေးတဲ့ဆိုင်လဲပေဆိုင်ဆေးပေါ်တယ်ဆေးကြီးတဲ့ဆိုင်ဆိုမဝင်ရဘူးဝင်လိုက်ရင်ကျွန်တော်လက်ခတွေပြုတ်သွားမှာဖြစ်တယ်နော်ဒါကြောင့်မို့ဆေးအပေါ်ဆုံးဆိုင်ပဲဝင်တယ်ပြီးတဲ့ခါမှာနည်းနည်းပတ်စံရှိလာတော့ကားဝယ်တယ်ကားဝယ်တယ်ဆိုတာလဲကောင်းသလားမကောင်းဘူးလားမော်တာပဲခုနှစ်လည်းမကြည့်ဘူးဆေးပေါ်တာနဲ့ဝယ်လိုက်တာပဲစီပေါ်လို့ဝယ်ချလိုက်တာကျွန်တော်ဝယ်တဲ့ကားကလေသူများကားကတဲ့တဲ့သွားတာကျွန်တော်ကားကဖြင်ဆောင်ပြီးသွားတာတကားပိတ်ပြီလားမပိတ်ဘူးလားဆိုတော့မီးမပေါ်တဲ့အတွက်ကြောင့်မီးမပေါ်တဲ့အတွက်ကြောင့်ဆီယမတယောက်ကကျွန်တော်ကားနောက်ကိုလိုက်ပြီးတော့အင်္ဂလိပ်တရားသွားတာမီးပွန့်ရောက်တော့ကိုယ်ချတဲ့ခါတကားကဖြွင့်သွားတော့ဆီယမကကားပေါ်နေပြုတ်ကြဖို့နည်းနည်းပဲလိုတော့တယ်အဲ့ဆီယမကကျွန်တော်ပြောဆီယဆိုင်ရဲ့ကားဆိုနောက်ဆိုကျွန်မဘယ်တော့မှမစီဘူးတဲ့ဒီလိုပြောတာကျွန်တော်ကားထဲမှာကက်ဆက်ရှိတယ်ဖွင့်ပြတော့မမလာကြီးကြီးကြကြအတားမဲလာတယ်ဟောလန်းရှိတဲ့တီးပြတော့မမလာဒါမဲ့ကားမောင်းပြီဆိုတစီလုံးអော်တလားမမြင်တဲ့ကားတော့အင်္ဂလိပ်တရားသွားတယ်တမဟာဖျားကောင်းကြောင်းပြောပြီးတော့ပြန်တော့မယ်ဆိုပြီးမှကားပေါ်တက်ပြီးမောင်းချလာတဲ့ခါမှာအက်ဆောကတန်ကြီးတက်တာကြာလွန်းလို့ကြိုးကြသွားတယ်အဲ့တော့နဲ့ပါလို့ဆိုသူတို့ကတန်နဲ့တူထိုးပြီးတော့အိမ်ပြန်ရတယ်ဒီကားကဆူတောင်းတယ်ပြတ်တာပဲစုမတောင်းလည်းပြတ်တာလားတော်တော်ပြတ်တာပဲအရန်စိတ်ညစ်တယ်အရန်ကောင်းကြိုက်တယ်တနေ့တော့ကျွန်တော်ထိုင်တယ်ဖျားခင်လို့သူများကြတော့ကားကောင်းကောင်းစီရတယ်လို့ကိုတော်အမှုတော်ဆောင်ကြတော့အဆုတ်ပုတ်လို့ပဲစီရတယ်လို့မကျင်납ဘူးလို့သူများကားကိုကြည့်ပြီးမနာလို့စိတ်တွေဝင်လာတယ်ဖျားကနိုးစော်လာတယ်အဲ့ဒါနင့်ကားမကောင်းတာမဟုတ်ဘူးတဲ့နင့်ခံစားချက်မကောင်းတော့ကြောင့်ဖြစ်တယ်တဲ့ကျွန်တော်ခံစားချက်ကစင်းရဲသားပါလို့ကျွန်တော်ခံယူထားတော့အရာရာစင်းရဲသားလို့ပဲလုပ်တယ်။ဒါကြောင့်တာရွေးတန်ရဲစင်းရဲသွားတယ်။ဒီနေ့ဒီအကြောင်းကိုကျွန်တော်နားလည်လာတဲ့အခါမှာကျွန်တော်ခံစားချက်ကိုကျွန်တော်ပြောင်းလိုက်တယ်။မန်တယ်အခုငါဘာမှမရှိပေမဲ့ငါဟာယေရှုကိုရတော့ကြောင့်တည်သေးဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ခံစားချက်ကိုကျွန်တော်မျိုးစစ်ကျေးလိုက်တယ်။ကျွန်တော်ပြောင်းလိုက်တယ်။ကျွန်တော်ခံစားချက်ကိုအရင်ပြောင်းလိုက်တယ်။ပြောင်းပြီးတဲ့အခါမှာကျွန်တော်သားသမီးကိုလည်းကျွန်တော်ဒီလိုပဲပြောတယ်။ငါသားသမီးအဖေကအမှုတော်ဆောင်ဖြစ်တဲ့အယံချမ်းသာတဲ့ဒါကြောင့်နင်တို့ကြိုက်တာစာဟာလေလုယာကျွန်တော်သားသမီးကိုတထေးသားလို့ကျွန်တော်ထားထားတယ်ထိုင်းနိုင်ငံမှာ15နှစ်လလုံးနေနဲ့တခါမှမိခိုးသိပ်ဟိမချက်ဘူးသူတို့ကအကောင်းဆုံးဆိုင်သွားကြွေးတယ်ဟာလေလုယာကြိုက်တာစာငါတို့တည်မစားရဘူးဟာလေလုယာကြိုက်တာစာခေါ်သွားစားတယ်စိုင်းစိုင်းနဲ့ကျွန်တော်သမီးကလည်းဝါလာတယ်ကျွန်တော်သားလည်းတုတ်လာတယ်နော်ဟာစားမယ်စားမယ်စားမယ်ဒါပဲစားမယ်စားမယ်ဒါပဲနော်ကျွန်တော်တို့ကျွန်တော်ငငယ်တုန်းကမစားရတဲ့အရာတွေကျွန်တော်သားသမီးကိုကျွန်တော်ငငယ်တုန်းကပွားလို့မဖြစ်စေချင်ဘူး။ဒါကြောင့်ကျွန်တော်သားသမီးကိုကောင်းကောင်းထားတယ်ကောင်းကောင်းစားစေချင်တယ်။ကျွန်တော်သားသမီးကအယံကုန်ယူတယ်။အဖေတဲ့အဖေနောက်လိုက်ရင်တဲ့ကိုကိုကိုတထေးသမီးလို့ခံစားရတယ်တဲ့။အမေနောက်လိုက်ရင်အယံစင်းရတယ်လို့ခံစားရတယ်တဲ့။အမေနောက်လိုက်ရင်ဟိုဟာလည်းမဝယ်နဲ့တီဟာလိုချင်လည်းမဝယ်နဲ့မဝယ်နဲ့လို့ပဲပြောတယ်တဲ့။အဖေကြတော့မဟုတ်ဘူးတော့လိုတာပစားဟတာနဲ့ချက်ချင်းဝယ်ပေးတယ်တဲ့။ဟုတ်တယ်လို့အဖေရအဖေကတထေးဖြစ်တယ်တော့ဟာလေလုယာဟာလေလုယာကျွန်တော်အမှုတော်ဆောင်ပြီးစည်ရင်နေကျွန်တော်သားသမီးဘယ်လိုအမှုတော်ဆောင်မလဲမရဘူးဒါကြောင့်ကျွန်တော်ကသူတို့ကိုပုံသက်တည်ပြရမယ်ငါဖျားချမ်းသာတယ်ဟာလေလုယာအလွန်ဝင်ရလာပြီဆိုသူတို့ကအရင်ပေးတယ်နော်နင်တို့ရည်ကြရော့ဖွင့်ကြရည်ပြင်းသူတို့ရည်ခပေးတယ်နည်းပေးလိုက်တယ်မုတ်ဖို့ပေးလိုက်တယ်တမင်တက်တက်သူတို့ကိုတွေ့စေတာဖြစ်တယ်အော်ငါအဖေအမှုတော်ဆောင်တာဟာဖျားကောင်းချီးပေးပါလားဆိုသိစေချင်တယ်ဟာလေလုယာကျွန်တော်သားကကျွန်တော်သားကိုကျွန်တော်ပြောတယ်အဖေအသက်50ကျရင်အမှုတော်မဆောင်တော့ဘူးခဏရပ်ထားမယ်သားတို့ကိုအချိန်ပေးမယ်တော့အခုတောင်းလျှောက်အဖေကခီးသွားတယ်အချိန်မအားဘူးလို့သားကကျွန်တော်သားကပြောတယ်ဒီလားအဖေတဲ့တည်တည်တည်အမှုတော်ဆောင်ပါတဲ့သားတို့ကိုစိတ်မပူနဲ့တဲ့ဟာလေလုယာဟာလေလုယာသားတို့ကိုအချိန်ပေးစရာမလိုဘူးတဲ့အဖေဖခင်ကိုအချိန်ပေးပါတဲ့ကျွန်တော်ဟာအမှုတော်ဆောင်တဲ့အခါမှာဖခင်ကဘလို့ကောင်းကြီးပေးလဲဆိုသူတို့ကောင်းကောင်းတွေ့သွားပြီဟာလေလုယာဟာလေလုယာအခုကျွန်တော်သားဟာအသင်းတော်တပါးမှာအမှုတော်ဆောင်နေပြီအသက်14ပဲရှိသေးတယ်ဟိုမဆဲကောင်းဆောင်ဖြစ်သွားပြီလူ၂ယောက်၃ယောက်ခေါ်ပြီးဖခင်ကြောင်းလာပြီဟာလေလုယာကျွန်တော်သမီးကလည်းအသင်းတော်မှာဟိုမဆဲကောင်းဆောင်ဖြစ်သွားပြီကျွန်တော်သားကအသက်14နှစ်ပဲရှိတယ်ဖခင်ကြောင်းမှာဒရမ်တီးသွားပြီဘာကြောင့်လဲအဖေဟာဖခင်တီးဖခင်ကိုနောက်လိုက်တဲ့အခါမှာသားသမီးလည်းဖခင်ကအဲ့ဒီဖခင်နောက်လိုက်တာဖြစ်တယ်ဟာလေလုယာငါဖခင်ကချမ်းသာတယ်ကြွယ်ဝတယ်ပြည့်စုံတယ်လို့ကျွန်တော်တော့ကြော်ညာတဲ့အခါမှာတက်တည်ပြရတဲ့အခါမှာကျွန်တော်သားသမီးတွေဒီနေ့ဖခင်နောက်ကိုလိုက်ချင်လာတယ်ဟာလေလုယာအားလုံးဖခင်နောက်လိုက်လာပြီဟာလေလုယာဖခင်ရှင်ပုံကြီးပါစေဒါကြောင့်ခံစားချက်ကမျိုးစေ့ဖြစ်တယ်
်တင်ဆင်းရဲတယ်လို့ခံစားနေလေဆင်းရဲလေလေပဲဆင်းရဲလို့ကိုကလူနေသေးတယ်အစီမပြေဘူးလူနေသေးတယ်ဆိုရင်သူများကိုပေးဖို့စဉ်းစားလားစဉ်းစားလားမစဉ်းစားဘူးအမြဲတမ်းကိုပြေကိုရဲ့ဆန္ဒပြေဖို့ပဲလုပ်တယ်ကိုအတွက်ကိုမိသားစုအတွက်ကိုအတိုင်းဝအတွက်ပဲလုပ်တယ်ပူရှံပြီးဆိုရင်ဘာလို့တလဲငါဘယ်သူကိုပေးရမလဲမဟုတ်လားမဟုတ်လားမဟုတ်လားငါဘယ်သူကိုကူရမလဲပူရှံတဲ့စိတ်ရှိတဲ့သူကသူများကိုပေးချင်တာလေလူတယ်လို့ခံစားတဲ့ကအမြဲတမ်းယူတယ်ပြောပါလူနေရင်အမြဲတမ်းယူတယ်ပူနေအမြဲတမ်းပေးတယ်ဟာလေလုယာဟာလေလုယာဒါကြောင့်ပတ်စံရှိတာနဲ့မရှိတာနဲ့မဆိုင်ဘူးအစင်ပြေတာနဲ့အစင်မပြေတာနဲ့မဆိုင်ဘူးခံစားချက်နဲ့ဆိုင်တယ်ပတ်စံဘလောက်ပဲရှိရှိဒီထဲမှာငါစင်းရဲတဲ့လူတေးလည်းလို့ခံစားရင်လေပတ်စံကိုပါမတင်ထားပြီးတော့အမြဲတမ်းတင်ပိုက်တာဖြစ်တယ်ဒီပန်ထဲမှာဒီနှလုံးသားထဲမှာတော်ပြီငါပို့သွားပြီယေရှုတင်နဲ့ဖခင်ကိုယေရှုတင်နဲ့ငါရှိတာလေးနဲ့ဘုဒ္ဓကိုပါကူညီရမလဲဆိုတဲ့စိတ်ရှိရင်အမြဲတမ်းပေးဖို့စဉ်းစားလာတယ်ဟာလေလုယာဒါကြောင့်ယေရှုကပြောတယ်နင်တို့စင်းရဲတယ်လို့ခံစားရင်ပို့စင်းရဲမယ်တဲ့နင်တို့ချမ်းသာတယ်လို့ခံစားရင်ပို့ချမ်းသာလာမယ်တဲ့ဟာလေလုယာဟာလေလုယာကဲပြောပါခံစားချက်ပြောမယ်ဒီနေ့မှစ၍ကောင်းကောင်းနေမယ်ကောင်းကောင်းစားမယ်ကောင်းကောင်းသွားမယ်နှုတ်ကနေမျိုးစိခြေမယ်ခံစားချက်ကနေမျိုးစိခြေမယ်ဟာလေလုယာဟာလေလုယာဘုရားရှင်ဘုန်းကြီးပါစေလက်ခုပ်တီးပြီးဘုရားကိုချီးမွမ်းရအောင်ဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်ခံစားချက်ပြောင်းလာတာ10နှစ်လောက်ရှိပြီဒီနေ့ကျွန်တော်အမြဲတမ်းပူရှန်တယ်အမြဲတမ်းဒီလိုပဲယုံကြည်တယ်ပမာပြီးမှနေရာအနှံ့ခရီးသွားတယ်တဲကိုခန်းဆိုတခါမှမသိဘူးမရှိလို့မရှိတဲ့မြို့မှာပဲတဲတဲ့ရောက်တဲ့မြို့မှာဈေးအကြီးဆုံးဟိုတယ်ရှာပါအကောင်းဆုံးဟိုတယ်ရှာပါအကောင်းဆုံးစားတောက်ဆိုင်ရှာပါကျွန်တော်မစ်ရှင်အဖွဲ့အလုံးဒီလိုပဲကျွန်တော်တို့ကိုပုံသက်တည်ပြရတယ်ဒီလိုပဲခံယူတယ်ဒီလိုပဲခံစားတယ်တပြားမှပတ်စံမယုံဖခင်ကောင်းကြီးကပူပူများလာတယ်ဟာလေလုယာဟာလေလုယာငါတို့ကဖခင်သားဖြစ်တယ်ကောင်းကောင်းနေမယ်ကောင်းကောင်းစားမယ်ကောင်းကောင်းသွားမယ်ဒီလိုမျိုးစိတ်ထားရှိတဲ့အခါမှာဖခင်ကများစွာကောင်းကြီးပေးလာတယ်ဟာလေလုယာHallelujah. Lo ne la pu ne la. Lo ne la pu ne la. Ke pyo ba shan ne de. Shan thwat ne de. Shan thwat ne de. Shan thwat ne de. Hallelujah. A mye dan ti lo be pyo ba. Hallelujah. Phaya shin bong chi ba se. Lak khot di phaya ko chi mwa ya. Hallelujah. Ke. Naw song ta khu ne ne chano pyo pya chin ne. ပေတလူဟာတဲ့ငါတညလုံးရှာတယ်တဲ့ရှိုင်းရှိုင်းနဲ့ငါနပိတ္တရတယ်တဲ့ဟုတ်လားပေတလူငါနပိတ္တရတယ်ဟုတ်လားဘယ်လောက်ရလဲဘယ်လောက်ရလဲတကောင်းမှမရဘူးတညလုံးရှာတယ်12နှစ်တညလုံးဆို12နှစ်တတ်မလဲเนาะ12နှစ်လောက်ရှာတယ်တကောင်းမှမရဘူးငါမရမန်းယေရှုမတည်ဘူးလားတည်တယ်သူစီလာတယ်သူငါမရမန်းတည်တယ်သူကငါပေးခြင်းနဲ့ဒီ lain ချင်းပေးလိုက်လားဘာလို့တလဲတောင်းတယ်ဘာလို့လဲတောင်းတယ်ဘာတောင်းလဲငါกินကျွေးဘာလို့ပြောလားဘာတောင်းလဲလေဘာတောင်းလဲလေနိလေငါ့ကိုခဏပေးငါပါတဲ့ယေရှုဘာလို့တလဲဆိုအဲ့လေကိုယူပြီးတော့တရားဟောပလင်လောက်လိုက်တာဖြစ်တယ်ဟာလေလုယာအဲ့လေပေါ်မှာယေရှုတက်သွားတယ်ပေတရုဟာတတိမခံတပ်ဘူးတရားမဟုတ်တပ်ဘူးเนาะတပပတိမလုပ်တပ်ဘူးဒါကြောင့်ယေရှုသူ့ကိုဘာမှမခိုင်းဘူးသူ့ကိုဘာခိုင်းလဲဆိုရင်လေပဲထိန်ခိုင်းတယ်ဟာလေလုယာကဲပြောမယ်ပေတရုဒီလေထိန်တယ်ယေရှုဒီတရားဟောတယ်ဒီနှစ်ယောက်ဒီဖက်ဆက်လုပ်တာဖြစ်တယ်ကဲပြောကောင်းကင်ဖက်ဆက်โอเคเนาะကဲပေတရုဆုတ်ပေးဆုတ်ပေးဆုတ်ပေးဆုတ်ဆုတ်ရင်းဆုတ်ရင်းနဲ့ကားကနေခွာလာတဲ့အခါမှာလူကတလောက်ပဲမဟုတ်ဘူးလူနဲ့တောင်းချီရှိတော့ကြောင့်เนาะကာလိလေအိုင်ရှိတယ်အိုင်ရှိတယ်အပေါ်မှာတောင်းဆောင်ရှိတယ်ယေရှုဒီလိုဆုတ်လာတဲ့ခါမှာအားလုံးမမြင်ရဘူးလားမမြင်ရတယ်အားလုံးမကြားရဘူးလားမကြားရဘူးအကုန်ကြားရတယ်ဒါကြောင့်အားလုံးမြင်ရဖို့အားလုံးကြားရဖို့ယေရှုကနေရာရှာတာဖြစ်တယ်ဟာလေလုယာအဲ့ချိန်မှာယေရှုကပေတရုလေပေါ်မှာတရားဟောတယ်ကျမ်းစာကပြောတယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေ့ဦးစွာရှာပါတဲ့လိုက်ဆိုပေးပါနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာပါနောက်မှာထ
ထိုအရာများကိုပြီးမယ်အခုသူတို့နိုင်ငံတော်ရှာနေတာဖြစ်တယ်တရားဟောတယ်ယေရှုတရားဟောတယ်တရားဟောတယ်ပြီးသူတို့တရားမဟောတတ်ဘူးဒါကြောင့်သူ့ကိုလေထိန်ခိုင်းတယ်အဲ့ချိန်မှာတရားဟောလဲပြီးသွားပြီမျိုးစေ့လဲကျေးပြီးပြီနော်အဲ့ချိန်မှာပြီးသူတို့အလဲရောက်လာပြီရေနဲ့ရဲ့ရက်ကိုရွှေ့ပါတဲ့နော်နောက်တစ်ခေါက်ပိုက်ကွန်ပြန်ချပါတဲ့လူအနေနဲ့စဉ်းစားမယ်ဆိုရင်ဒီနေရာမှာငားမရှိတော့လေဒီတစ်ခေါက်ကတော့မျိုးစစ်ကျေးထားပြီဖြစ်တော့ကြောင်းငားမရလို့မရှိငားမပီးလို့ကိုမရတဲ့အဆင့်ထိရောက်သွားတာဖြစ်တယ်ဟာလေလုယာအာမင်မျိုးစစ်ကျေးထားပြီလေသူ့လေမျိုးစစ်ကျေးထားပြီနိုင်ငံတော်တော့မျိုးစစ်ချပြီကျေးထားပြီဖြစ်တော့ကြောင်းပိုက်ကွန်ချတဲ့အခါမှာတဲ့စန်းစာကဒီလိုပြောပါတယ်ပိုက်ကွန်ဆုပ်ပြတ်မတန်းလိုက်ဆိုပေးပါပိုက်ကွန်ဆုပ်ပြတ်မတန်းကဲလက်တွေလုံးမယ်ပိုက်ကွန်ဆုပ်ပြတ်မတန်းလေနိလုမတာဖရာကောင်းကြီးပေးတယ်ဟာလေလုယာဟာလေလုယာမျိုးစစ်ကျင်းရင်ဒီလိုဖြစ်တယ်ဟာလေလုယာကြည်ပေသူတို့က तू မျိုးစစ်မကျေတော့ကြောင့်တညလုံးဘာမှမရဘူးဒီနေရာမှာဖရာကပါတင်ငန်းစာပေးချင်တယ်လို့ဆိုရင်နင်တို့ပါပဲလှုပ်လှုပ်အရင်ဆုံးမျိုးစစ်ကြီးကျေပြီးမှလှုပ်ဖို့ပြောတာဖြစ်တယ်ဟာလေလုယာအဲ့ချိန်မှာနိုင်ငံတော်အတွက် तू မြို့သူလေကိုမျိုးစစ်ကျေထားပြီဖြစ်တော့ကြောင့်ဒီနေ့သူရိတ်စားဖို့အကြောင်းဖြစ်သွားတယ်ဟာလေလုယာဘုရားရှင်ပုံကြီးပါစေမုတ်ဆိုးမရဲ့မလောက်တဲ့အရာကိုမျိုးစစ်ကျေးလိုက်တဲ့အခါမှာဘူးထဲမှာပါရှိသလဲစီကုံလားအိုးထဲမှာမုံကုံလားမကုံဘူးမျိုးစစ်ကျေးရင်ဒီလိုဖြစ်တယ်ဟာလေလုယာဘုရားရှင်ပုံကြီးပါစေလက်ခောက်တီးပြီးဘုရားကိုချီးမောင်းရအောင်ဟာလေလုယာဟာလေလုယာဟာလေလုယာဘုရားရှင်ပုံကြီးပါစေအာမင်ကျွန်တော်မျိုးစစ်နဲ့ပတ်သက်ပြီးကျွန်တော်နဲ့ပတ်သက်တဲ့အသက်တွေကိုကျွန်တော်နည်းနည်းခန့်တယ်လွန်ခဲ့တဲ့9နှစ်တုန်းကဆရာကြီးပြည်နေဟင်းဆိုတာထိုင်းကိုလာတာဖြစ်တယ်အဲ့ချိန်မှာတရားဟောပွဲနညပဲလာလုပ်တယ်သူကိုပိုင်လေရင်နဲ့လာတာဖြစ်တယ်နော်သူလေရင်ကွေးမှာသူလေရင်ရက်ထားတာတနိုင်ကိုဒေါ်လာ1500ပေးရတယ်သူနရက်လာတာပေါ့နော်24နိုင်လာတာပေါ့နရက်လာတယ်နညလာတယ်အဲ့ချိန်မှာသူတရားဟောပွဲမှာသူဘလို့ပြောလဲဆိုတော့မိတ်ဆွေတို့တဲ့နင်တို့အမှုတော်ဆောင်ဘိတ်သိက်ကိုလိုချင်တဲ့အဲ့ဒီအမှုတော်ဆောင်ကိုမျိုးစစ်ကျေးပါလို့ပြောတယ်သူဒီလိုပြောတဲ့ခါမှာကျွန်တော်ဟာကျမ်းတတ္တမဖြစ်တယ်ကျမ်းစာကျောင်းဆင်းလက်ဟုတ်တယ်ကျွန်တော်အုံနောက်အရန်သုံးတယ်ဒါကြောင့်မို့ကျွန်တော်အုံနောက်ထဲမှာကတော့အေးအလူငွေလို့ပြောလိုက်ရင်သူတို့တောင်းတယ်ဆိုရင်တော့အဲတမျိုးကြီးပဲပေါ့နော်သူလိုချင်လို့တောင်းတလားဆိုတဲ့စိတ်ထဲတော့ရှိတယ်သူကတော့တော့မှပြစ်မှားသေးတယ်9မိနစ်ပဲကြာတယ်ဒီဆရာကြီးကဘယ်လောက်ဘိတ်သိက်ကြီးလဲဆိုရင်ကျွန်တော်နှလုံးသားထဲမှာစေတနာယိုဖိတ်ခြင်းဆိုတာဖြစ်လာတယ်ကျွန်တော်15နှစ်လုံးအမှုတော်ဆောင်တာစေတနာယိုဖိတ်တယ်ဆိုတော့ကျွန်တော်တခါမှမခံစားဘူးအဲ့ဒီနေ့မှာပထမအကြိမ်ဖြစ်တယ်အရန်ပေးခြင်းနဲ့စိတ်ပေါ်လာပြီးတော့အမြန်ဆုံးအဲ့ဒီဟောခါအနောက်မှာ ATM မရှိတဲ့ပတ်စံတော့ထုတ်လိုက်တယ်သူကပြောတယ်ဒီဟောခါနဲ့မှာတယောက်ကိုကျွန်တော်ဒေါ်လာ100တောင်းတယ်တဲ့ဒါပေမဲ့ तू ကျွန်တော်သွားထုတ်တယ်ဖျားခင်လို့ဒီဆရာက100ပဲပြောတယ်လို့ကျွန်တော်သူ့ကို300ပေးမယ်လို့300နဲ့ညီမြနဲ့ထိုင်းငွေကိုကျွန်တော်ထုတ်ပြီးတဲ့အခါမှာဒီဆရာကပါပြောလဲဆိုရင်ထောင်ထားပါတဲ့ကျွန်တော်ဆွတ်တောင်းပေးမယ်တဲ့ဒီဆရာကအပေါ်ကနေအားလုံးကိုဆွတ်တောင်းပေးတယ်ဘယ်လိုဆွတ်တောင်းပေးတယ်လဲဆိုရင်ဒီမျိုးစစ်ကျဲတဲ့သူတိုင်းအနာရောဂါငိမ့်နဲ့ပိတ်သိက်ရပါစေတဲ့ဟာလေလုယာမျိုးစစ်ကျဲတဲ့သူတိုင်းရောက်တဲ့နေရာတိုင်းမှာနော်သူများကိုကောင်းချီးပေးရင်ကောင်းချီးရပါစေတဲ့အပေါ်ကနေလူတိုင်းကိုသူဆွတောင်းပေးတဲ့အခါမှာအလူငွေအိတ်ရောက်လာတဲ့အခါမှာအဲ့ဒီအိတ်ထဲမှာကျွန်တော်အလူငွေထည့်လိုက်တာဖြစ်တယ်ဟာလေလုယာအဲ့ဒီနေ့ကနေစပြီးကျွန်တော်အမှုတော်လုပ်ငန်းလုံးလုံးပြောင်းလဲသွားတယ်ဟာလေလုယာဟာလေလုယာပမာပြီးသွားတဲ့အခါမှာအယံသူစားနာပဲယူယူပဲဆွတောင်းပေးလိုက်တဲ့ယောဂပြောက်သွားတယ်တချို့လူတွေယုံကြည်ခြင်းကြီးလွန်းလို့နော်တရုတ်မှတရောက်ဆိုရင်ကျွန်တော်တဲတဲ့ဟိုတယ်မှာလေဒီလိုလမ်းမလျှောက်နိုင်တဲ့ကိုဒီလိုပိုးပြီးတော့အပေါ်ရောက်လာတယ်။ကျိုးကျိုးပဲဆုတောင်းပေးလိုက်တဲ့သူလမ်းလျှောက်ပြီးပြန်သွားတယ်။ဟာလေလုယာ။ဟာလေလုယာ။မျက်စိကားနဲ့တို့မြင်လာတယ်။လမ်းမလျှောက်နိုင်တဲ့လူလမ်းလျှောက်လာတယ်။အိမ်လိုချင်တဲ့လူအိမ်ရသွားတယ်။မြေကွက်ရတဲ့ကျွန်တော်မြေကွက်ရသွားတယ်။ဆရာတပားဆိုရင်ကျွန်တော်သူ့အိမ်မှာတော်တဲတယ်။သူကျွန်တော်ဆိုက်ကင်နဲ့လိုက်ပို့တယ်။နှစ်ရက်ပဲ။နောက်တစ်ရက်ရောက်လာတော့ပါချီလူကားသစီရောက်လာတယ်။ဟာဆရာဘယ်လိုလဲတဲ့ဒီကားပဲလာတော့တဲ့အေးတဲ့ကျွန်တော်လည်းမတိဘူးတဲ့သူတို့မျိုးစစ်လာကြေးတဲ့
သူတို့လာပြီးတယ်တော့အတင်းအောင်ဆရာကဘာမှမပြောနော်သူတို့လာပြီးတယ်လို့ပဲပြောတယ်တဲ့အဲ့ဒါကျွန်တော်ဆရာကတော်ကိုတောင်းမေးတယ်နော်ဆရာကတော်ကတင်းအောင်ဆရာတဲ့ပူယူတယ်နော်ပူယူတယ်ဆရာမဆရာမတီကားကဘယ်လိုဖြစ်လို့ရတာလဲလို့နော်အော်တီလို့တဲ့ဆရာတပားရောက်နေတယ်လို့တင်းကြားတယ်တဲ့သူကချင်ဒုက္ခတွေစကမ်းသွားချင်တယ်တဲ့ဒါကြောင့်မို့တဲ့အဖွဲစည်းကားတဲ့နော်တီဆရာတုံးဖို့နော်တီဆရာကိုတွားပို့ပေးပါဆိုပြီးတော့အပီးပေးလိုက်တာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်စီးဖို့ကားကအပီးသူများလာပေးတာပီးငါတာမဟုတ်တခဲအပီးပေးလိုက်တာအဲ့ဒီဆရာအိမ်မှာနှစ်ရက်ပဲတည်တဲ့သူကားတစီရသွားတယ်ဟာလေလုယာဟာလေလုယာပါချီလူကားတစီရသွားတယ်အရန်ထူးဆန်းတယ်အများကြီးပဲကျွန်တော်ရောက်တဲ့နေရာတိုင်းမှာဝိညာဉ်ဆင်းလာတယ်အဲ့ရှင်မှာ prophet အပါမီတွေနော်အပါမီဆိုတာကသူကြောက်စိမ့်တမဖြစ်တယ်เจ้าเซ็งย้ายဝင်တာဖြစ်တယ်ဘုရားကိုစိတ်ဝင်စားဘူးကျွန်တော်သူ့ကိုပြောတာနေငါနောက်တပတ်ပဲလိုက်ကြည့်ဆိုပြီးတော့တပတ်လိုက်တဲ့အခါမှာတနင်္ဂနွေတော့ဝိညာဉ်တော်ဆင်းလာတဲ့အခါမှာသူ့ဝိညာဉ်မျက်စိလုံးဝမြင်သွားတယ်ဟာလေလုယာအဲ့ဒီချိန်ကနေ prophet တွေပေါ်လာတယ်အပါမီတို့ပေါ်လာတယ်ဘုရားက prophet တွေကိုပို့ပေးတယ်ပြီးတဲ့အခါမှာအမှုတော်လုပ်ငန်းဟာဘုရားပုံတော်ထင်ရှားလာတယ်အဲ့ဒါဟာပါလဲဆိုဆရာကြီးပင်နေဟင်းကိုကျွန်တော်မျိုးစိကျေးလိုက်လို့ဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်ဒီနေ့ပြန်စဉ်းစားကြည့်တယ်အဲ့ဒီနေ့တာကျွန်တော်မျိုးစိမကျင်းရင်ကျွန်တော်ဘဝဘယ်လိုဖြစ်မလဲအမှုတော်လုပ်ငန်းဘယ်လိုဖြစ်မလဲဒီနေ့ကျွန်တော်သူ့ကိုတွေ့ရှင်တယ်မတွေ့နိုင်တော့ဘူးသူလည်းထိုင်းမလာတော့ဘူးကျွန်တော်လည်းထိုင်းမသွားတော့ဘူးဒီနေ့ကျွန်တော်သူ့ကိုတွေ့ရှင်တယ်မတွေ့နိုင်တော့ဘူးအဲ့ဒီနေ့မှာအကောင်းဆုံးမြေကွက်ဖြစ်တယ်ကျွန်တော်အတွက်အကောင်းဆုံးမြေကွက်ဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်မျိုးစိကျင်းနိုင်ဖို့ဘုရားကဆရာကြီးကိုပို့ပေးတာဖြစ်တယ်ဟာလေလုယာဘုရားရှင်ပုံကြီးပါစေကျွန်တော်သူ့ကိုတော်လာ300ပဲပေးတယ်ဒီနေ့ငါးနေ့လုံးလုံးကျွန်တော်စားလို့မကုန်ဘူးများစွာကောင်းကြီးရတယ်ဟာလေလုယာသူပြောတဲ့စကားမှန်တယ်သူပြောတဲ့စကားမှန်တယ်ဒါကြောင့်ကျွန်တော်စဉ်းစားတယ်ဒီနေ့သူ့ရဲ့မျက်နှာချင်းဆိုင်တာကျွန်တော်သူ့ကိုတွေ့ရမယ်ဆိုရင်ကျွန်တော်တော်လာ1000ပေးဖို့စီစဉ်ထားတယ်သူ့ကိုတွေ့ရင်1000ပေးမယ်ဘာကြောင့်လဲအဲ့ဒီကောင်းကြီးပိတ်တဲ့ကအလုံးမကြီးတယ်ကျွန်တော်စမ်းစာကြောင်း10နှစ်ထက်တက်ထားတဲ့ကောင်းတယ်ကျွန်တော်စာအုပ်ထောင်တောင်းများစွာဖတ်ထားတဲ့ကောင်းတယ်ကျွန်တော်အများကြီးစာဖတ်ခဲ့တယ်အများကြီးကျောင်းတက်ခဲ့တယ်အများကြီးတရားနာခဲ့တယ်တခါမှမျိုးစိမကျေတော့ကြောင်းကျွန်တော်ဘုံမှာကောင်းကြီးမရောက်ဘူးအဲ့ဒီနေ့မှာကျွန်တော်မျိုးစိကျေတဲ့အခါမှာအော်ဒီလိုပါလားကောင်းကြီးဆိုတော့ဒီလိုယူရပါလားဆိုတော့ကျွန်တော်တိလာတဲ့အခါမှာကျွန်တော်မျိုးစိကျေတဲ့အခါမှာကျွန်တော်အမှုတော်လုပ်ငန်းလုံးလုံးပြောင်းလဲသွားတယ်ဟာလေလုယာဟာလေလုယာဘုရားရှင်ပုံကြီးပါစေလက်ခုပ်တီးပြီးဘုရားကိုချီးမွမ်းရအောင်ဟာလေလုယာhallelujah ဘုရားရှင်ပုံကြီးပါစေဒါကြောင့်ဒီမှာရှိတဲ့သူများအားပေးခြင်းနဲ့ဒီနေ့အခွင့်အရေးဖြစ်တယ် hallelujah hallelujah ဒီတို့မျိုးစိကျေဖို့အခွင့်အရေးဖြစ်တယ်ရှင်ပေါ်လူကဒီလိုပြောပါတယ်အလူလူချင်းနဲ့အလူခံချင်းဟာတဲ့ဒီတို့ကြွယ်ဝသောအကျိုးကိုရှာတယ်တဲ့ငါကတော့ပြည့်စုံပြီတဲ့ပြည့်ဝပြီတဲ့အရာရာရောင်ရဲတတ်တယ်တဲ့နင်တို့စီမှာအလူခံတယ်တဲ့အဲ့ဒါဟာနင်တို့ရဲ့ကြွယ်ဝသောအကျိုးဖြစ်တယ်တဲ့အလူခံတယ်ဆိုတာကမျိုးစိဖြစ်မြေကွက်ဖြစ်တယ်အလူလူတယ်ဆိုတာကမျိုးစိကျေတာဖြစ်တယ်နင်တို့ကောင်းကြီးရဖို့အတွက်ငါကတကားဖွင့်ပေးတာဖြစ်တယ်တဲ့ဒါကြောင့်မို့ဒီနေ့ရှင်ဘောလူကဒီလိုပြောတယ်ဒီမှာရှိတဲ့သူများကိုကျွန်တော်ဒီနေ့ဒီလိုလုပ်တယ်ဆိုတာကဒီတို့စီကဘာမှမက်မောလို့မဟုတ်ဘူးဒီတို့ကောင်းကြီးဖြစ်ရှင်တို့ဖြစ်တယ်ဟာလေလုယာဟာလေလုယာဒီတို့ကောင်းကြီးတကားဖွင့်ပေးမယ်ဟာလေလုယာကျွန်တော်လုပ်တယ်လို့လိုက်လျှောက်ကြည့်ပါငါနဲ့မကြော်စရာဘူးဖခင်ကောင်းကြီးပေးမှာဖြစ်တယ်ဟာလေလုယာကျွန်တော်စပီနေနေတက်တိခံမယ်ကျွန်တော်ပရောဖက်တွေနဲ့ခရီးသွားတယ်ကချင်ပြည်နယ်သွားတယ်နေရာအနန့်သွားတယ်နော်ချင်းတောင်သွားတယ်ကျွန်တော်မှအိမ်မရှိဘူးရောက်တဲ့နေရာတိုင်းဟိုတယ်ပဲတည်ရတယ်ဖခင်လို့ကျွန်တော်တို့နားဖို့တော့နေရာလိုပြီလို့နော်ကျွန်တော်ပတ်စံကတိတ်နေရာတော့မပြည့်ဘူးတိတ်နေရာမြန်မာငွေတိတ်နေရာဆိုဘာမှတုံးလို့မရအောင်အိမ်ဆောင်လို့မရအောင်အဲ့ချိန်မှာကျွန်တော်တို့ကမျိုးစိကိုယူတယ်အမှုတော်ဆောင်တပါးစီသွားတယ်ယောဆရာလို့နော်ပရောဖက်လို့ကျွန်တော်တို့ကိုဆုတောင်းပေးပါအိမ်တလုံးလိုချင်တယ်ဆိုပြီးကျွန်တော်ငါးသိန်းမျိုးစိသွားကျဲတယ်ငါးသိန်းမျိုးစိကျဲရင်အစ100ပေါက်ရင်သိန်း900ရမယ်ဆိုတော့ကျွန်တော်သိန်း900ရတဲ့အိမ်ကိုမှန်းပြီးတော့သွားကျဲတာဖြစ်တယ်ကျဲထားပြီးပြီမိသွားပြီးပြီတခီးပြန်သွားတယ်တနစ်ပြည့်တဲ့အခါမှာဖခင်ကပရောဖက်ပြစ်စကားပြောတယ်နင်တို့မြေကွက်နင်တို့မြေကွက်ဝယ်ဖို့အချိန်တန်ပြီတဲ့အဲ့မှာကျွန်တော်ရှာရှာတဲ့အခါမှာ prophet ကိုခေါ်သွားတယ်ဒါလည်းမဟုတ်ဘူးဒါလည်းမဟုတ်ဘူးနောက်ဆုံးအခုကျွန်တော်နေတဲ့အိမ်ရောက်သွားတော့ prophet ကအဲ့ဒါပဲတဲ့
ဒါနင်တို့တော့ဘုရားပြင်ဆင်ပေးတဲ့မြေကွက်ဖြစ်တယ်တဲ့စဆောင်တော့လို့ပြောတဲ့အခါမှာကျွန်တော်စဆောင်တဲ့အခါမှာလေပတ်စံက300တော့မပြည့်ဘူးပြည့်လက်မြေတွေမာတယ်ဟိုကမာတယ်တီဟာမာတယ်မာတာမာတာဒီမာလေး30သိန်းထုတ်လေးနောက်30သိန်းပြန်ဝင်တယ်ဒီမာ30ထုတ်ရင်30ပြန်ဝင်တယ်အလူမခံဘူးဘဒူးမှခိုးပြီးလောက်တာဖြစ်တယ်သူများကမသိစေချင်ဘူးသူများတိတော့ရင်အလူငွေပေးမှဆိုးလို့ဟာဆရာတော်အင်းဆောင်းရင်ကျွန်မပါဝင်ချင်သူများအလူငွေပေးမှဆိုးလို့ဖျားလက်ရာကိုတွေ့ချင်လို့လုံးဝ Facebook မှမတင်ဘူးဘယ်ချိန်မှ Facebook တင်လဲဆိုအင်းပြီးခါနေမှတင်တာဖြစ်တယ်အဲ့ချိန်မှအင်းဆောင်းတယ်ဆောင်းတယ်ပြီးဘယ်သူမှမပြောဘူးမင်းကလေးတယောက်ကလာပြီးတော့ဟာဆရာတော်အတွက်တင်းတရာပေးမယ်တဲ့ဟာဆရာတော်တင်တော့ပေးမယ်တဲ့ဘယ်သူမှမပြောဘူးတီးတဲ့လူပဲလာပေးတာအင်းလဲပြီးသွားရောပတ်စံကလေဘလောက်ပဲထုတ်ထုတ်ပြန်ဝင်တယ်ပလာပဲထုတ်ထုတ်ပြန်ဝင်လေအိမ်လဲပြီးသွားတော့ပြန်တွက်ကြည့်တဲ့အခါမှာဒိတ်တထောင်ကုန်သွားတယ်အိတ်ထဲမှာပတ်စံတပြားမှမယောဟာလေလုယာဟာလေလုယာဒိတ်တထောင်ကုန်တော့အိတ်ထဲမှာပတ်စံတပြားမှမယောလုံးဝဝမလေးဘူးဖျားလောက်ရင်မျိုးစစ်ချင်းလုံးဝဝမလေးဘူးဟာလေလုယာကျွန်တော်ခြံစည်းရလောက်တာတော့မှတိန်း200လောက်ကုန်သွားတယ်ခြံစည်းရပဲတိန်း200လောက်ကုန်သွားတာပြီးတဲ့အခါမှာကားလိုချင်တယ်ပမာပြီးမှကျွန်တော်လိုင်စင်မရှိဘူးကျွန်တော်ကားကနော်လိုင်စင်မရှိဘူးဆိုတော့ရန်ကုန်မန္တလေးသွားလို့မကောင်းဘူးနော်မော်တော်ဘီကေတွေဖမ်းတယ်လိုင်စင်မရှိဘူးကျွန်တော်ချင်းတောင်သွားတိုင်းကချင်းသွားတိုင်းကိစ္စမရှိဘူးဖျားရခင်လို့ကိုတော်အလုတ်လုတ်ရဲ့တန်တန်ကတော့လိုင်စင်ကားမရှိဘူးလို့ကိုတော်လို့ကျွန်တော်ကားတစ်စက်အတစ်ဆက်ဆက်တစ်စီးလိုချင်တယ်လို့နော်ပမာပီမာကနိုင်ငံခြားနဲ့မတူဘူးနော်ခက်တင်နဲ့သွားလို့မရဘူးလင်းငါနဲ့အကျွေးလုပ်လို့မရဘူးပမာပီကလက်ငင်းရှင်းမဲ့ဒါကြောင့်မို့ကားတစ်စီးလိုချင်တယ်ပရောဖက်တပါးစီမှာသွားပြီးမျိုးစိတ်ကျဲတယ်ကတစီရဖို့ဆူတောင်းပေးပါတဲ့တနစ်လက်ကြတဲ့ခါမှာတနစ်ပြေးလာတဲ့ခါမှာကားလိုချင်တယ်ဆိုတာ Facebook ထဲမှာတစ်ချက်မှမပြောမိန်းကလေးတယောက်ကလေဖခင်အလုပ်လုပ်တာကဆရာတဲ့ဆရာတို့ကားရဖို့အတွက်ကျွန်မမျိုးစိကျဲတယ်ဆိုပြီးတော့တသိန်းပေးလာတယ်တသိန်းပဲတီတပတ်သူ့မှာတသိန်းပဲငါကားလိုချင်တာ तू မှမသိတာဆရာကားဝယ်ဖို့တဲ့ငါကားလိုချင်တာ तू မှမသိတာဖခင်လုပ်တာဖြစ်တယ်တသိမ်းမလာပေးတယ်အဲ့ချိန်မှာအဲ့ပတ်အဲ့တပတ်အတွင်းမှာမိန်းကလေးတယောက်ကရန်ကုန်မှာမြေကွက်ရန်ကုန်မှာဆူတောင်းဥယင်ဆိုတာကြားဘူးလားကြားဘူးလားအကြီးကြီးပဲเนาะသူ့ရဲ့မြေကွက်ကိုရောင်းလိုက်တာရောင်းလိုက်တော့သူရတဲ့ဆေဖို့တပို့ကိုလေဆရာတဲ့ဆရာကားဝယ်ဖို့ကျွန်မတိန်း300လူတဲ့ဟာလေလုယာဟာလေလုယာဟာလေလုယာအဲ့ချိန်မှာဟိုလူနည်းနည်းပေးတီလူနည်းနည်းပေးလိုက်တော့ကျွန်တော်ကားဝယ်လိုက်တာဒေါ်လာ4000ခွဲအမေရိကန်ဒေါ်လာ4000ခွဲမှာလက်ငင်းရှင်းလိုက်တယ်ပတ်စံတပြားမှမယုံဟာလေလုယာကြည်ကျွန်တော်ကားလိုချင်တယ်မျိုးစိကျဲတယ်ကားရတယ်ခဲကပပတ်ချင်တယ်ကပပတ်တရားဟောချင်တယ်အဲ့ချိန်မှာဆရာတပါကပပတ်တဲ့ဆရာတပါကကျွန်တော်စီရောက်လာတယ်အာသူလာတွေ့တာပေါ့နော်ဆရာတို့ prophet အပါမီတို့တို့လာတွေ့ချင်တယ်သူလာဆုတောင်းခံချင်တယ်အဲ့ချိန်မှာကျွန်တော်သူ့ကိုမျိုးစစ်ကြည့်တယ်ဆရာလို့ကျွန်တော်ကပပတ်ချင်တယ်လို့ကျွန်တော်မီရှယ်ဖက်ကပပတ်ချင်တယ်လို့ဆူတောင်းပေးပါဆိုပြီးတော့ဆယ်သိန်းမျိုးစစ်ကြည့်တယ်ဆူတောင်းပေးပြီးတနစ်ပဲကြတယ်နော်ကျွန်တော်ကြည့်တဲ့မျိုးစစ်ကတနစ်ပဲတနစ်ပဲကြတယ်ပရိုဖက်ကပြောတယ်ဆရာတဲ့ကပပတ်ပေါ့အချိန်တန်ပြီးဆိုပြီးတော့ဖွင့်ပြတဲ့ခါမှာအမေရိကကဖုန်းဆက်လာတယ်ဩစတြေးလျကဖုန်းဆက်လာတယ်ဥရောပကဖုန်းဆက်လာတယ်ပေးချင်းဆက်လာဆိုရင်တပတ်အတွင်းအလုံးဖုန်းဆက်လာတယ်ဟာလေလုယာဟာလေလုယာဆရာတော်ကိုခေါ်မယ်ဆိုပြီးတော့ဖုန်းဆက်လာတာဖြစ်တယ်တပတ်ထဲမှာအကုန်ပြည့်စုံသွားတယ်ဒီနေ့ကျွန်တော်ဆယ်သိန်းပဲမျိုးစိကျဲတယ်ဒီနေ့ကပပတ်ပြီးတော့ဘုရားကအသုံးပြုနေပြီဟာလေလုယာဟာလေလုယာဒါကြောင့်ဘုရားကမျိုးစိနဲ့ပဲအလုပ်လုပ်တယ်လိုက်ဆိုပြပါဘုရားခင်ဒီမျိုးစိနဲ့ပဲအလုပ်လုပ်တယ်ဟာလေလုယာကဲပြောမယ်ပါပဲလုပ်လို့မျိုးစိကျဲပြီးမှလုပ်ငါရှာဖားရှာမြို့စီကျဲပြီးမှသွားပတ်ဆံရှာရင်မြို့စီကျဲပြီးမှသွားစီးပွားရေးလုပ်ရင်မြို့စီကျဲပြီးမှလုပ်အမှုတော်ဆောင်ရင်မြို့စီကျဲပြီးမှသွားဟာလေလုယာအဲ့ဒါဖခင်နီးရမှာဖြစ်တယ်ဟာလေလုယာမြို့စီကျဲမှာအောင်မြင်မှာဖြစ်တယ်အရောက်တိုင်းဖခင်ကောင်းချီးပေးပါစေလက်ခုပ်တီးပေးဖခင်ကောင်းချီးမောင်းရဟာလေလုယာhallelujah ကျွန်တော်တို့အလူငွေကောက်ခံရအောင်เนาะမြို့စီเนาะကျွန်တော်မြို့စီများကိုပါလာတယ်ဆိုရင်ပြင်ဆင်ထားပါ
ပြင်ဆင်ရအောင်တော့မျိုးစည်းများကိုပြင်ဆင်မယ်အလုံးဝေးမျိုးစည်းများမျိုးစည်းခြင်းမယ်ပြီးတဲ့အခါမှာကောင်းချီးတော်ဆုတောင်းပေးမယ်ကျွန်တော်ယုံကြည်တယ်ကောင်းဒီနေ့ဒီနေ့ကိုဘုရားခင်ကောင်းချီးပေးမှာဖြစ်တယ်ဒီနေ့ကျဲတဲ့မျိုးစည်းဟာဒီနေ့ကျဲပြီးတော့ပြီးသွားတာမဟုတ်ဘူးဟာဆရာပြောလို့ငါတို့ကျဲတဲ့ပြီးပြီးတော်ပြီမဟုတ်ဘူးမျိုးစည်းဆိုတာအစဉ်အမြဲကျဲရတယ်နေ့တိုင်းကျဲရတယ်အချိန်တိုင်းကျဲရတယ်ฮาเลลูยาฮาเลลูยาไม่อยู่ได้เนาะละอาชีพก็ลามั้ยอาชีพก็ลามั้ยเนาะแกโกမျိုးซี้โกไก่ท้าบาမျိုးซี้โกตัดมัดบาเนาะโกမျိုးซี้โกไก่บาบีบีဆိုရင်อารมณ์มาตะยะมั้ยอารมณ์มาตะยะมั้ยโกမျိုးซี้โกถ่องท้าบาထောင်ထားပါအဖဖျားယေရှုနာမပြီးဒီမျိုးစေ့ကိုယေရှုနာမပြီးအသက်သွင်းပါ၏အသက်ရှင်စေသူတို့ယေရှုတဲ့အမျိုးအစားပေါ်မှာအပြင်ပေါက်ပါစေအချိန်တန်သောကာလမှာရိတ်စားရပါစေဒီမျိုးစေ့ထဲမှာအသက်သွင်းပါ၏ကောင်းချီးပေးပါ၏ကောင်းသောမြေမှာကြာစေပါယေရှုနာမပြီးဆုတောင်းဆက်ကပ်ပါ၏အာမင်โอเคเนาะကျွန်တော်တို့ကဲโอ้อาชีพเนี่ยมาอาชีพมาละละแท้ยังก้าวมั้ยเนาะล่ะติเพ็ดเล่ทาเลยเนาะติเพ็ดเล่ทาแกမျိုးစီလာเจ้ပါเจ้ပြီးတော့โอเคโอเคပါเจ้ပြီးတော့မပြတ်แน่တော့เนาะเจ้ပြီးမပြတ်แน่တော့ตะคาได้ก้าวจิตด้วยสุตองไปมั้ยล่ะပါเจ้ပြီးမပြတ်แน่တော့ฮาเลลูยาฮาเลลูยาจนโอยชีดัมยาสะยวยไลมีฮาเลลูยาโนโดเชจนจนโอยจัมพยากวยกาชิมเพติชีตะมยาสะยวยนะฮาเลลูยาชีตะมยากุกโกโดเลตသမ냐ရှိသမ냐စွရဟာလေလုယာလက်တော်တော်အာမင်ရှိသမ냐ကိုကိုယ်ရဲ့သူဂျန်တော်တိမိမိကောင်းပေါ်လက်တင်ထားပါအနောက်ကနေယုံယုံကြည်ကြည်နဲ့လိုက်ဆိုပေးပါသခင်ယေရှုဖုရားကိုတော်သည်ကျွန်ုပ်ဤကယ်တင်ရှင်ဖြစ်ပါ၏ယောဂအမျိုးမျိုးဆင်းရဲခြင်းအမျိုးမျိုးကြိမ်ချင်းအမင်္ဂလာအမျိုးမျိုးနတ်ဆိုပေအမျိုးမျိုးမှာကယ်တင်တော်အရှင်ဖြစ်ပါ၏သခင်ယေရှုဖုရားကိုတော်သည်ကျွန်ုပ်၏အသက်သခင်ဖြစ်ပါ၏ကျွန်ုပ်လွတ်မြောက်ဖို့ဆင်းရဲခြင်းမှလွတ်မြောက်ဖို့ကိုတော်လက်ဝါးကားတိုင်းမှာကျွန်ုပ်အတွက်ဆင်းရဲခြင်းအကျွေးရှိသည်များကိုဆက်ပေးခဲ့ပါတယ်ကျွန်တော်အတွက်တကြိုချင်းကိုခံခဲ့ပါတယ်သုံးရမြောက်သောနေ့မှာကျွန်တော်အတွက်ရှင်ပြန်ထမြောက်ခဲ့ပါတယ်သခင်ယေရှုဖုရားကျွန်ုပ်ဤခန္ဓာစိတ်ဝိညာဉ်အလုံးကိုဆက်ကပ်ပါ၏
အပြည့်ရှိသမျှကိုလည်းမာပါတိဟုဝန်ခံပါ၏ဝန်ချတောင်းပန်ပါ၏ယေရှုနာမ၌ယိုသေစွာဆုတောင်းဆက်ကပ်ပါ၏အာမင်အလုံးလက်မြောက်ထားပါကျွန်တော်ဆုတောင်းပေးမယ်အနောက်ကလည်းလက်မဆိုနဲ့ဆုတောင်းတဲ့အခါမှာယုံကြည်ခြင်းနဲ့အာမင်ထူပြီးတော့ကောင်းချီးယူပါကောင်းကင်ဘုံ၌ရှိတော်မူသောဖာယေရှုနာမဖြင့်ကိုတို့ကိုခေါ်ပါ၏အလိုတော်သည်ကောင်းကင်ဘုံမှပြည့်စုံတကယ်တို့ယနေ့ဆုတောင်းခံတော်သားသမီးအယောက်တိုင်းပေါ်မှာပြည့်စုံပါစေတော်သူတို့ပေါ်မှာကြာရောက်မဲ့ဘိုးဘေးချိန်ချင်းအာဒံအေးဝါမှာပါလာတဲ့စီးရဲချင်းမျိုးရိုးအားလုံးကိုယေရှုလက်ဝါးကားထဲမှာယူသွားပြီဖြစ်သောကြောင့်ယေရှုတင်ပါတယ်ယခုမှစ၍သူတို့စီးရဲချင်းရှိသည်များအားလုံးကိုယေရှုခန္ဓာပေါ်သို့တင်ပါ၏လဝါကားတိုင်းမှာဖြစ်စီဖြစ်ပါ၏ဖြစ်စီစေဝမိန်ပေးပါ၏ယခုမှစ၍ယေရှုလဝါကားတိုင်းမှာပြင်ဆင်ပြီးတော့ကောင်းကြီးမင်္ဂလာအဖျားဖျားတို့တွေသူတို့ပေါ်ဆင်းသက်ကြွလာပါယေရှုရဲ့စီးစိန်နဲ့သူတို့ပေါ်မှာပြည့်စေပါတခင်ယေရှုခရစ်တော်ဘုရားဤစံပယ်တော်မူသောစီးစိန်ရှိတဲ့အတိုင်းသူတို့ရဲ့လိုအပ်ချက်ရှိသည်များကိုပြည့်စုံစေပါလောကပိုင်းဆိုင်ရာလိုအပ်မှုလည်းပြည့်စုံစေပါဝိညာဉ်ပိုင်းဆိုင်ရာလိုအပ်မှုလည်းပြည့်စုံစေပါအကျွေးရှိတော်သူများအကျွေးကျေစေပါအကျွေးရဆရာရှိတော်သူများအကျွေးပြန်ရစေပါအဖပြအလုတ်လို့တော်သူများကိုအလုတ်ပေးပါအလုတ်လို့တဲ့သူများကိုကောင်းချီးပေးပါလဆာတိုးပေးပါရာထူးတိုးပေးပါအဖပြသူတို့ကိုကောင်းချီးပေးပါ၏သူတို့မှာရှိနေတဲ့ငွေကိုယေရှုနာမဖြင့်ကောင်းချီးပေးပါတယ်โอ้ฮาเลลูยาตรุมาชื่อเนเดดอลลาร์90โกอายุ900ตัวบัวเซตรุมาชื่อเดดอลลาร์100โกอายุ900ตัวบัวเซตัวบัวเซตรุมาชื่อเดด20ตังโกอายุ200ตัวบัวเซมะปยาเซกะเลดิมวยเซเมเดมิดิมวยเซหัวเม่งไปบ่าเยโปชันนอแลผิดเสบาဒီနေ့တို့ကျဲတဲ့မျိုးစေးပေါ်မှာကောင်းချီးပေးပါ၏အစီအမြဲမျိုးစေးကျဲနိုင်တော်သူဖြစ်စေပါအစီအမြဲပိုရှံတော်သူဖြစ်စေပါဒီမှာရှိတဲ့တာသည်အယောက်တိုင်းကိုကောင်းချီးပေးပါ၏တို့မွေးထားတဲ့ကလေးကိုလည်းယေရှုနာမဖြင့်ကောင်းချီးပေးပါတယ်အာဗြဟံကောင်းချီးခံစားတော်အမျိုးဖြစ်စေပါဒီပြည်တော်မှာကောင်းစားစေပါလူမျိုးချင်းဖြစ်စေပါအာနာကြီးတော်လူမျိုးဖြစ်စေပါဖျားလူဖြစ်စေပါလေဝိယမျိုးတွေဖြစ်စေပါအခုမှစ၍သူတို့သားသမီးအယောက်တိုင်းကိုကောင်းချီးပေးပါ၏ယေရှုအသွေးတော်ဖြင့်တဆစ်ခတ်ပါれလူငယ်နဲ့ဖြစ်တတ်သောဘေးအမျိုးမျိုးကလည်းလွတ်မြောက်စေပါဖျားကိုချစ်ကြောက်ယိုတင်သောကလေးများဖြစ်စေပါအဖဖျားသူတို့ရဲ့အသက်တာများကိုကောင်းချီးပေးပါ၏တန်ရှင်တော်ဝိညာဉ်ဖျားသူတို့ပေါ်ဆင်းသက်ကြွလာပါဝိညာဉ်စုခြေစုရစေပါပရောဖက်စုခြေစုရစေပါเอวงกะลิไปได้ยะสิบาอานาโยคะงิ้งดอไปได้ยะสิบานัสโซอမျိုးမျိုးကိုနိုင်တော့ไปได้ยะสิบาမွေစီဝအမျိုးမျိုးကိုနိုင်တော့ไปได้ยะสิบาသူတို့ဘုမဝိညာဉ်တော့ไปได้စင်တတ်စေဝိညာဉ်တော့ကိုစင်တတ်စေသူတို့ကိုကောင်းချီးပေးပါ၏အဖဖျားယနေ့ကိုတော့ဒီမျိုးစီနိယမဟာမံကံကြောင့်သူတို့ကိုတက်တည်ပေးပါဒီနေ့ကျွန်တော်ဟောပြောတဲ့တရားဟာမူတာမပါဘူးဆိုသူတို့ကိုတက်တည်ပေးပါအာမင်ကောင်းချီးပေးပါအာမင်ခုနှစ်ရအတွင်းကောင်းချီးပေးပါအာမင်သူတို့တစ်ခါမှမခံစားဘူးတော့ကောင်းချီးကိုခံစားစေပါအာမင်ကိုပိုင်အိမ်လိုတို့သူများကိုပိုင်အိမ်ပေးပါအာမင်ကားမရှိတဲ့သူများကားပေးပါအာမင်ယနေ့အလုတ်လိုတို့သူများအလုတ်ပေးပါအာမင်သူတို့ကိုကောင်းချီးပေးပါ၏အာမင်အစင်အမြတ်တိုးပွားများပြားစေပါအာမင်တိုးပွားစေအာမင်များပြားစေအာမင်နိုင်စေအောင်စေချမ်းသာစေကြွယ်ဝစေပျော်ရွှင်စေလွတ်မြောက်စေဒီခန္ဓာမှာအလင်းဖြစ်စေလင်းစေလင်းစေလင်းစေဟာလေလုယာကောင်းကင်တမန်တွေသူတို့ကိုကောင်းချီးလာပေးတော့ကောင်းကင်တမန်ကိုခေါ်ဖိတ်ပါ၏သူတို့ကိုကောင်းချီးလာပေးတော့တရှိတော်ဝိတော်ခေါ်ဖိတ်ပါ၏သူတို့ဘုမကောင်းချီးစင်တတ်စေအဖဖျားသူတို့ကိုအရန်ချစ်ကြောင်းအရန်ကောင်းချီးပေးခြင်းတော့ဖျားကြောင်းသူတို့ကိုတက်တည်ပေးပါအာမင်ယနေ့ကိုတော်နှုတ်ကပတ်တော်မှတ်သမျှအားလုံးဟာမျိုးစေ့နိယမဖြစ်ကြောင်းကျွန်တော်ကိုအလင်းပေးတဲ့ကသူတို့ကိုအလင်းပေးပါအာ
အဖဖျားသူတို့ရဲ့အချစ်ဆုံးအရာကိုမျိုးစစ်ကျေတော်သူဖြစ်စေပါအာမင်မလောက်တော့အရာကိုမျိုးစစ်ကျေတော်သူဖြစ်စေပါအာမင်သူတို့ကိုကောင်းချီးပေးပါ၏အာမင်အဖဖျားယနေ့ကျွန်တော်အေးဝံဂရိတရားမှာပါတဲ့ကောင်းချီးမင်္ဂလာတွေသူတို့ဘုံမှာဆင့်သက်စေကျွန်တော်အဖွဲ့မှာပါလာတဲ့ကောင်းချီးပိတ်သိက်သူတို့ဘုံဆင့်သက်စေယေရှုနာမဖြင့်ဆင့်သက်စေဆင့်သက်စေပရောဖက်ဆုယေရှုမြောက်များစွာပေါ်ပေါက်စေဝိညာဉ်မျက်စိမြင်စေဝိညာဉ်နာမြင်စေအဖပြသူတို့ကိုကောင်းချီးပေးပါ၏ဒီနေ့မြို့မှာနိုးထမှုဖြစ်စေပါအဖပြပျောက်ဆုံးသောဝိညာဉ်မျောများစွာကိုနိုင်တော်ပိတ်သိက်ကိုပေးပါ၏သခင်ယေရှုဘုရားကိုတော်ပေးတဲ့အခွင့်တကူအဖြစ်သူတို့ကိုကောင်းချီးပေးပါ၏ယေရှုနာမဖြင့်ယိုးတည်စွာဆုတောင်းကောင်းချီးပေးပါ၏အာမင်အာမင်ဝန်ခံမယ်လွတ်မြောက်ပြီချမ်းသာပြီကျွယ်ဝပြီပူရှံပြီဟာလေလုယာလက်ခုပ်တီးပြီးဘုရားကိုချီးမွမ်းရအောင်ဟာလေလုယာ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 ဟုတ်ကဲ့ဘုရားစကားကိုကျွန်တော်တို့ပရိုဖက်စီရနဲ့ကြားရမှာဖြစ်တယ်ဟာလေလုယာဘုရားရှင်ရံကောင်းမြတ်တယ်ဘုရားရှင်ဘုန်းကြီးပါစေအခုဒီမှာရောက်စီရောက်နေတဲ့အရောက်စီတိုင်းဟာတကယ်ပဲကောင်းကြီးလို့ရှင်နေဘုရားခင်ရဲ့တကယ်ကောင်းကြီးကိုမျော်လင့်ခြင်းနဲ့ရောက်ရှိနေတယ်ဒီနှလုံးသားနဲ့ရောက်ခြင်းအပေါ်မှာဘုရားကအတိမတ်ပြုတယ်အာမင်ကိုစိုက်တဲ့ဒီမျိုးစေ့အပေါ်မှာအပင်ပေါက်စေပြီအာမင်ဆိုတော့ဘုရားဆရာဆုတောင်းတဲ့အချိန်မှာလေကြီးအကြီးပေါ်လာတယ်ကျွန်မဒီလိုမျိုးဟိုစာပေါ်အများကြီးတော့မြင်နေပြီပေါ့နော်ဒီတစ်ခေါက်လေမျိုးကတော့ကျွန်မမမြင်ဘူးလေလဲတစ်ခါမှဘုရားခင်လာတဲ့လေမျိုးမမြင်ဘူးလို့ကျွန်မဟုတ်ရဲ့လားဆိုတော့ကြည်နေတာပေါ့နော်ဆိုတော့လေကြီးအကြီးပဲဆိုတော့ဘာကြောင့်လဲဆိုတော့လွန်အဲ့လိုမျိုးကျိုးနေဆွဲနေတယ်သူ့ရဲ့ဟိုဥစားပေါ့နော်နောက်လိုက်သားတွေကအကုန်လုံးဆွဲနေတော့ကျွန်မဘာကိုဆွဲနေတာလဲဆိုတော့မှလေစိုက်ဖို့အတွက်ကိုလေကိုဆွဲပြီးတော့မှသူတို့မှအဲကန်းကတ်တိုက်တာဆိုတော့နောက်တော့မှအဲ့ရနေပြီးလေသားတွေအားလုံးဆင်းလာတယ်ဆင်းလာပြီးတော့ဒီအလဲကိုဆင်းသွားတယ်ဆင်းသွားပြီးတော့ဒီအလဲမှသူတို့ဟိုဥစားပေါ့နော်ပါလာတဲ့အဲ့ဒီဟိုဘုံကြီးဘုံလားမသိအဲ့လိုမျိုးမပြောတတ်ဘူးသူလိုမျိုးအကြီးပဲအဲ့ဒါကြီးကိုဖွင့်ချလိုက်တယ်ဖွင့်လိုက်တာအဲ့ဒီမှာဒီလိုမျိုးအဖြူရောင်ဒီလိုမျိုးအတောက်လိုက်တွေဘာတွေလဲတော့မပြောတတ်ဘူးဆိုတော့အဲ့ဒီအတောက်လိုက်ကြည့်ရင်တော့ငွေချောင်းအတောက်တွေလိုမျိုးအဲ့လိုမျိုးအဲ့ဒါကိုတယောက်တစ်ခုတယောက်တစ်ခုလိုက်ပြီးတော့ပေးလိုက်တယ်တယောက်တစ်ခုလိုက်ပြီးတော့ပေးတယ်ပေးပြီးတော့မှတခါတည်းနောက်မှယေရှုဖခင်ထွက်လာတယ်လေထဲကနေပြီးတော့ယေရှုဖခင်ထွက်လာတယ်ထွက်လာတော့ကျွန်မယေရှုဖခင်ဘာလုပ်မလဲဆိုတော့ကြည့်နေတယ်ဟိုမှာဝေးနေတယ်အဲ့ဒီအချိန်မှာယေရှုဖခင်ထွက်လာတယ်ထွက်လာပြီးတော့လက်ကိုဒီလိုမျိုးလှုပ်လိုက်တယ်ဒီလိုမျိုးလှုပ်ထလိုက်တယ်လှုပ်လိုက်တဲ့အချိန်မှာဒီမှာအလင်းဖြစ်သွားတယ်အားလုံးအလင်းဖြစ်သွားတယ်ဒီအပေါ်မှာဖခင်ယေရှုဖခင်ကပြောတယ်ဘာပြောလဲထလောလင်းလောနိုးထလောနိုင်ငံတော်တီလွတ်နေပြီတဲ့အာမင်အယောက်စီတိုင်းကိုသူခေါ်နေပြီဒီမှာလာနေတဲ့လူတေအောင်မကြံကိုဖခင်အလိုတော်ရှိတယ်ဒီဥစ္စာကဒီအသင်းတော်အတွက်ဖခင် special ဘာ special ခေါ်ခြင်းဖြစ်တယ်ဆိုတော့အားလုံးကိုသူ့အင်းဝေကလေးမှာသုံးမယ်ဆိုတော့ဒီအခုနပေးတဲ့အဖြူတောက်တည်းကအဲ့ဒီအတွက်ပေးတယ်ဆိုတာအင်းဝေကလေးအတွက်အယောက်စီတိုင်းကိုပေးနေပြီဆိုတော့ဒီဟာကဘာလဲဆိုတော့အသက်စာဆောင်ရဲ့ပေးပါအဲ့လိုမျိုးဥစ္စာမျိုးအဲ့ဒါအယောက်စီတန်းကိုပေးနေပြီတကယ်ပဲအင်းဝေကလေးဖျားခင်အတွက်တကယ်ပဲပေးဥစ္စာပေါ့အတုံးတော်ခံမယ်ဖျားခင်ရဲ့နိုင်ငံတော်အတွက်အမှုတော်ဆောင်မယ်ဆိုလို့ရှိရင်ရေးရဲလို့ဖို့ဖျားခင်ကနောက်ထပ်ပြောတာမှာဒီပေါ့နော်ဟိုဘာလဲဒီငွေရေးချေးရေးတကယ်ပဲနှလုံးသားနဲ့ပါဝင်မယ်ဆိုလို့ရှိရင်ငွေရေးချေးရေးမပူနဲ့အခုနဆရာပြောတဲ့အပေါ်မှာအားလုံးသဘောပေါက်မယ်လို့ထင်တယ်ဆိုတော့ဖျားခင်ကခေါ်နေပြီအားလုံးပြင်ဆင်မှာအချိန်ကမရှိတော့ဘူးအချိန်မရှိတော့ဘူးဒါချိန်ချောက်တာမဟုတ်ပါဘူးကျမတို့နိုင်ငံတော်အတွက်ကျမတို့တကယ်ပဲအလုပ်လုပ်ဖို့အချိန်ရောက်နေပါပြီသူတို့လည်းသူတို့အလုပ်လုပ်တယ်ကျမတို့လည်းကျမတို့အယောက်စီတိုင်းဖျားသားသမီးအားလုံးလုပ်ရမယ့်အချိန်ရောက်နေပြီဒီကျမတို့ဒီကောင်းကြီးတွေကဖျားခင်ဒီလိုမျိုးလှုပ်လိုက်တဲ့အလင်းဖြစ်စေပြီဆိုကြတဲ့ကလွန်အင်ဆန္ဒအကုန်လုံးပြည့်ပြီလို့ပြောတာအာမင်အာမင်လွန်အင်ဆန္ဒပြည့်ပြီဒီဟာကနှလုံးသားထဲမှာဒီမျိုးစေ့ပေါ်မှာငါအပင်ပေါက်ပြီးငါရဲ့လိုအင်ဆန္ဒပြည့်ပြီဆိုတဲ့အပေါ်မှာမျော်လင့်တဲ့ဒီအပင်ဟာပေါက်ပြီးယုံကြည်ရင်ယုံကြည်တဲ့အတိုင်းဖြစ်ပြီအာမင်အာမင်ဖျားရှင်ဘုန်းကြီးပါစေအာမင်ဟာလေလုယာဖျားရှင်ဘုန်းကြီးပါစေလို့သုံးခါကြွကြော်ရအောင်ဖျားရှင်ဘုန်းကြီးပါစေဖျားရှင်ဘုန်းကြီးပါစေဖျားရှင်ဘုန်းကြီးပါစေယေရှုဖျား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 ဘုန်းကြီးပါစေတန်ရှင်တော်ဝိညာဉ်တော်ဖျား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 ဘုန်းကြီးပါစေဟာလေလုယာခုနှစ်ခါကြွေးကြော်မယ်
Hallelujah. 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 Ayo dong pihak kau jibi pasir. Amin. Pihak kau jibi pasir. Amin. Jadi, alam ini pihak-pihak tu je, ya, no. Di ni do, di mana pihak do, babi, bo, no.